اداره فردی در این یه نری روز نری یه تمام نری روز و تمام اداره فرد نری در بیتی را ای کرده بود نری ای دیگه نری نبه گرده ای دیگه
ဟောဦးနောက်ကပါလုံလုံတော့တာမလီအိတ်တော့တယ်လို့ခါအိတ်သားနေတာဦးနောက်ကအိတ်ပြော်လေးနည်းနည်းနဲ့မျက်စိလုံလုံတော့နားလုံလုံတော့ဟောနေတာတယ်လုံလုံတော့တယ်ဦးနောက်နဲ့နားလုံလုံတော့တယ်ယနေ့နေ့တော့မြင်ထားတာတွေကြားထားတာတွေနားထားတာတွေကြားပါခံထားတွေတွေ့ခံထားတာကဦးနောက်ဖက်ကလေးနည်းနည်းလေးတွေ့နေပါလေဘလက်ခံထားမြင်နာတွေမြင်နာတွေကြရင်ကြားတာတွေကိုလည်းဆက်ထားအဲ့ဒီဥတော်လည်းရှိရတယ်အဲ့ဒါတကယ်လို့ပြန်မအိပ်ဘဲနဲ့ထားလိုက်လို့ရှိတယ်အဲ့ဒီဥတော်ကကျန်ပြေးသွားတယ်ဒါလည်းကျန်ပြေးသွားကြားတာတွေကျန်ပြေးသွားအဲ့လိုပြေးသွားတဲ့အခါကျတော့သူကအဲ့ဒီများများဖြစ်သွားလို့ရှိရင်သူကတိတ်တောင်းမနှံ့ဖြစ်သွားတတ်တယ်သူအဲ့ဒီကြောင့်အဲ့ဒီသာဖြစ်သွားတတ်တယ်ဟုတ်နော်တကယ်တော့အဲ့ဒီအဲ့ဒီစကားအဲ့ဒီညီတော်မြင်သားကြားထားတဲ့ဟိုတော့ခံတဲ့ concrete ပေါ့နော်အဲ့ဒါနဲ့ concrete ထဲမှာရှိနေတဲ့မြင်တဲ့ရုပ်တွေကြားတဲ့အတိုင်းသက်ရှိတယ်အဲ့ဒါတွေကိုမြင်လို့သိတဲ့အသိကြားလို့သိတဲ့အသိနားလို့သိတဲ့သိအသိရပါတယ်လို့သိတယ်တွေ့လို့သိတဲ့အသိတွေဒီအသိတွေကိုဟိုဦးနောက်ထူတယ်ဒီတွေဟာအင်ကွရီပေါ်မှာနော်အင်ကွရီပေါ်မှာနော်အဲဒါအကြည့်မြင်တာကဒီတော့မြင်နေဘူးတဲ့ဘယ်ဟာနဲ့သူကလားသူကလားဘယ်ထဲကိုထည့်မှာတော့ရတာတွေလည်းအဲဟာဘယ်ဟာနဲ့သူကလားသူကလားဘယ်ထဲထည့်မှာတော့အဲလိုမျိုးလုပ်ဖြစ်တယ်ပဲဟာလုံးလုံးနေတယ်အဲ့တယ်ဆိုတာအဲ့ဒီမသိတဲ့အလုပ်တခုလုပ်နေတာပေါ့အဲ့လိုများအုံနောက်ကညက်နေမှာဆိုမှတ်လိုက်တယ်တော့ဒါတော့ဘာတော့ဥတော်လာတော့ဒီမကျအလုပ်ကတော့လုပ်နေတာလုပ်နေအဲ့ဒီတော့ကြာတော့သူကအမြင်နဲ့ကြားတဲ့ဟာတွေလုပ်တော့တယ်အဲနေ့တော့မြင်ထားပြီးသားကြားထားပြီးသားဟာတွေကိုအလုပ်ပြပြီးတော့အဲ့ခွဲပြီးသားလားသူ့ငကိုတူတဲ့တူတာတွေပဲပေါ့သူ့ကိုထူးကြတာသူ့ကြားတဲ့စာတပ်ပြီးသားရဲ့ဒါပေါ့ဒီလိုစင်တော့ကွန်ပျူတာလုပ်တတ်တဲ့သူတွေဆိုတော့အဲ့ဒါနည်းနည်းပြီးတော့ဒါတိတိလုပ်သွားတယ်ပုံလုပ်တတ်တယ်ဟုတ်လို့တားရဲ့အတိအကျဖြစ်သွားတဲ့ဟာကိုတို့လိုပဲတို့တို့ဟောတော့ပါလေလုပ်တာလေးကြာတာအဲလိုဆိုရင်အကြတော့အဲ့ဘူးသွားနေတဲ့ကောင်းတို့တို့ရဲ့တစ်ဖက်တရားဖြစ်တယ်လေတစ်ဖက်တရားဟောတော့တော့ကျန်ပါရှိတယ်အဲတော့ဆိုလို့ရှိရင်သူအဲချစ်ပြီးသိပါအောင်ဒါဘုရားရောက်ယူလိုက်တာအဲ့ဒီမှာလည်းဒီကနေပဲရတော့မှာပေါ့နော်။အဲ့ဒါကကြည်လေးလေးရောက်ပြီ။ဒီလေးလေးတောင်မွေးပြီးတဲ့အခါကျတော့ဒီရောက်ပါရဲ့။ဒီမှာတော့ဒီတော့ပါလေတာဒီကတာ။ဒီဘောလေးပေါက်ကြပါလား။ဒီလိုနဲ့လက်ထားပါလေ။အဲ့လိုတွေ့နေတဲ့ဒီတော့မှဖြစ်မှာဆိုတော့သိတာပေါ့။လောက်ကလည်းလောက်ပါဖြစ်မှာ။ဘောစောသေးတယ်လောက်ကလည်းတော့လောက်တာပဲ။ဘာလို့လဲဆိုတော့ဒီရောင်းတာဒီရောင်းနေလို့ဒီကြီးရောပေါ့ဗျာဒီရောင်းနေတာသုဒ္ဓဆိုတော့တော်တော်ကိုသောသတ္တမကိုလုပ်တာဒါကကတော့ဒီရောင်းနေတာသူ့ရောက်ကလာတဲ့အဒီရလည်းဘယ်သွားပြီးတော့ဒီကြီးရောကဝင်ရတယ်လို့ဒီမှာကလာပေါ့ဗီထားလန်းနေပေါ့တယ်လို့ပါတယ်ဆိုတော့ဘယ်တော့နဲ့တင်ပြီးတော့ရအောင်တော့တော့ပေါ့လေအဲ့ဒါတွေကိုတခါတယ်အဲ့ဒီကာရတာပါတယ်ပဲပုံချပြီးကြောင်းတာပါပဲတော့တာတွေကိုဒီကရံမောဆက်မယ်ဒီကနေသွားဝင်ကြအဲ့ဒါဆိုလို့ရှိရင်အဲ့ဒီတော့တော့လဲတပိပေါ့နော်တပိကိုတခါတယ်အဲ့တော့ကိုအနိုင်နိုင်ကိုသွားရလောက်ဝင်တော့ဝင်ရလောက်အောင်ဒီလုပ်တယ်ပြောတော့အလုံးလုံးတယ်ပြောကြအဲ့ဒါမှလည်းဟုတ်ကဲ့အနန္ဒီဖဲတဲ့ဝိရဝိလိဒကျင်းနဲ့တော်တဲ့အနန္ဒီဖဲတဲ့ဆိုတာအနေကိုငါဖဲတာပေါ့နော်ဟုတ်တော့အဲ
အဲ့ဒါတွေကိုသူကလောက်တာဆိုတော့တိတ်ပူတယ်တိတ်ပူတာကသူ့ကိုတော့ခံနိုင်ဘူးသူအဲ့ဒီလောက်ထပ်ပါလောက်တာအောင်ပြောခိုင်းရတယ်ပြောတော့ဘာလို့ယောဂါတော့လောက်ပါယောဂါရရဲ့လည်းရအောင်အဲ့လိုငါလောက်တဲ့သူလည်းရအောင်အဲ့လိုမျိုးလို့လည်းသူသိအလုံးမလုပ်တော့ဘူးဒါသမားလည်းနည်းနည်းသူတို့လောက်တတ်တဲ့သူတွေကပါသူတွေနေရတဲ့ဒီပါတဲ့တတ်တော့ပေါ့တတ်လိုက်ဒီပေါ်လေးပါလေးထိုးတတ်တာပေါ့ပေါ့ဟုတ်တယ်ပါလေးပါလေးဖြစ်တာတကယ်လည်းသူကပညာရှိတော့ပေါ့ပြောက်ပြီးတတ်တော့အဲ့လိုပဲအင်းရောအဲ့လိုပဲသားရတဲ့တယောက်ပွေးပြီးသွားလို့ဆိုရတဲ့တော့တော့မိုင်နေလို့တက်ကောင်းတော့ဘူးဆိုတော့သူကသာသူ့အမေကိုဟုတ်ဟုတ်ဒီလိုမျက်မှောက်တင်ထောက်တော့ဒီနေ့လုံးထောက်တော့လိုက်ဒီနေ့လုံးထောက်ဖြစ်တော့အဲသူကသူ့အိမ်မှာနေတော့ရောက်သွားရင်သွားတော့အခါမိမလုပ်တဲ့သူကလည်းသူပြေတော့အဲလိုက်ပြီးဒီပဲပြန်ရတာသူ့ဘေးကြာအိတ်တာအဲ့လိုနဲ့တို့လိမရရလည်းပဲမိမလုပ်တဲ့သူကလည်းဘာလို့မှမလုပ်ဘူး။ဟောကြလုပ်တဲ့လူကလည်းယောဂရတယ်ဘာလို့မှမလုပ်ဘူး။ဝိညာဉ်ကသူ့မှာရှိသူငယ်ပြုမှမရှိဘူးလို့ဆိုရင်တော့ဘယ်လိုလုပ်မလဲကြာမလဲ။ဘယ်လိုလုပ်မလဲကြာမလဲလို့ဆိုတော့အဲသူ့ညီမလေးတယောက်ကသူ့အမေကိုမတော့ပါလေပြောင်းတာမဟုတ်တော့ဘူးဒီကရက်တာကြတော့အညီမလေးကတော့ခြေချုပ်မှာတော့လောလောထားတယ်ဝင်ငွေလေးနည်းနည်းရှိတာပေါ့သူ့မေကိုအဲ့ဒါလေးနဲ့လုပ်ပြီးနေတယ်တော့တာတယ်ပေါ့နော်လုပ်ပြီးနေတော့အဲ့ဒါလေးနဲ့ပဲစားနေတာဆိုတော့သူ့မေအိမ်မှာပဲနိုင်စားတယ်ဝန်စားချက်ကြီးသူ့မေနိုင်စားဘုရားကမိမလုပ်တဲ့ဆိုတော့လည်းသူ့မေအိမ်မှာပဲသူ့မေကလက်တော့အဲ့ဒီလေသူကလုတ်ပြီးတော့အဲ့မှာပဲထင်သားနေတယ်။သူကထင်လို့မရှိဘူးလေတကယ်။ထင်လို့မရှိတာဟာသူလုတ်လို့လုတ်လို့။လုတ်လို့ဟာဆိုလဲလုတ်လဲသူတို့တော့လုတ်တာမရှိတာဆိုတော့ပြင်းစားတာကိုဖြစ်နေကြပါလေ။သူ့မှာဖြစ်တာကခုနဒီကားဘက်ကိုရောက်လာပြောတဲ့ကားလေးကိုတက်ပြော။သူကအိတ်မပြောဘူး။အကျူထဲလို့ပြောလိုက်တော့အဲ့လိုပြောတာတော့သိနေပါတဲ့လို့ပြောတော့အဲ့လိုပြောရမှာအကြာကြီးဗျာတစ်နှစ်လည်းမဟုတ်ဘူးဗျာနှစ်နှစ်လည်းမဟုတ်ဘူးဗျာအဲလေးငါးရှစ်နှစ်လောက်ကိုကြာတာဗျာအဲ့လိုပြောတာတော့တောင်းတာဘယ်လိုများမှအကြာကြီးဖြစ်နေတာကတော့ဒီကတိတိကျကျအဲ့ဒါကဘယ်လိုအင်းပါလိုက်ကြာတာကအောင်ကြတဲ့အဲ့လိုဟုတ်လားဟုတ်တယ်အဲ့တော့ပြောလို့ရှိရင်တော့ဒီလိုပဲစိတ်တော်ကမှန်ကလေးတွေတော့ကြည့်ရဖို့တော့ကောင်းတာပဲနော်အဲ့လိုပဲအဲဘောတော်သူတို့ရှင်ဣလေပြောခြင်းစရာတော့မကောင်းဘူးပြောဟောလေးပြောလို့ရှိရင်တော့ဘဝဘာဘာမှဒီဝါရလည်းမလုပ်ဘူးဝိမလည်းဒီဝါရမလုပ်ဘူးသူများဖြစ်လို့အတ္တမီလေးတောင်မှဆင်းနေလောက်ဘူးတယ်လောက်ဖြစ်လာတယ်လည်းလို့ပါဘာမလုပ်တဲ့အခါကျတော့ဘယ်တော့မငွေမရှိတဲ့ခင်ဗျာသူမျိုးကိုရှိတယ်ဒီနေ့မဟုတ်တာနဲ့အရေးတွေတော့ထောက်ထားတယ်အတွေ့အကြုံမရှိဘူးလို့ဆိုတဲ့အခါကျတော့ဝိမလည်းသူ့မိမနေပါပဲဒီသွားလဲအဲသူ့အိမ်လေးနဲ့သူတော့နေပဲသူ့မိနေတာလို့ပေါ့နော်အထွေစားတဲ့ခါကျနေပဲဒါပါပေါ့သူညီမလေးလောက်တာလို့သွားပြီးတိုက်တာပေါ့အဲ့လို့ဆိုတော့သူတိကအဲ့လိုပဲလုပ်ကြဒီနေ့ပါကပုံမှန်ဒီပတ်တာပြောပါဖြစ်တာဆိုတော့အဲ့ဒါကြီးချမ်းဖြစ်နေလို့ရတယ်။ညအိတ်မပြော။အဲ့ရန်ကုန်ဘာသာအိတ်မပြောတာကြာတော့သူတို့ကနေမန္တလေးခေါ်လိုက်မန္တလေးရိုက်ပြောတယ်။အဲ့လိုပါလေ။ခါခါတောင်ဘူးကိုခေါ်သွားလိုက်တယ်။တောင်ဘူးရောက်ရင်အိတ်ပြော။တောင်ဘူးကမင်းအိတ်ပြောတာပြောနေတယ်တောင်ဘူးကြာတော့။တောင်ဘူးကအိတ်ပြောအဲ့ဒီကအဲ့ရောသလိုလိုအဲ့လိုဖြစ်လာတာပေါ့နော်အဲ့ဒါအကြည့်ရတဲ့သိက္ခာလို့ပြောတာနော်သိက္ခာဆိုတာသိက္ခာလို့ပြောရင်အယူလို့ပြောတာမဟုတ်လားသ
ယူလို့ပြောတာမျိုးလို့ဖြစ်တော့လဲကောင်းတော့မကောင်းဘူးပေါ့နော်အဲမကောင်းဘူးမယ်လို့လဲသာဝဲယူတယ်လို့တော့ပြောတော့မှာပဲကြာတော့ဒီစာဖြစ်တယ်ဟာယူတယ်ဆိုတာလည်းဘယ်လိုစိတ်တွေမမှန်တာအထိလည်းမဟုတ်ဘူးကြာတော့တော့ပရိသတ်စိတ်ကလေးတွေရှိတာဖြစ်တဲ့အတွက်ဟိုလူကနေကယူနေတယ်ဒီကဘောတူတာအဲ့လိုတော့လုပ်တယ်ဒီလိုကြီးကဒီကနေပါရတာဒီပါရတာဒီကနေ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 ပ
ရောက်နေလို့ရောက်နေမှာပေါ့ဒါဆိုတော့အဲဒီမှာလည်းပဲပြုတ်ကြရောက်စီရောက်နေဖြစ်ကိုရောက်စီခြင်းလို့ပြောလို့သူကလည်းရောက်တာဆိုတော့သူလည်းရောက်တာလည်းစိတ်ပါဘူးလေအဲဆိုတော့ညသွားစိတ်ပါတဲ့အခါကျတော့သူရောက်တာကိုဖြစ်ဘူးလားဆိုတော့ကြာပါလေအချီကြဲသားနဲ့တောင်မှဒီနေ့ဖြစ်တော့ဒီနေ့ကိုပြောသားခဲ့တော့ဟိုလေညသွားရက်ကြတာပေါ့အဲ့လိုဆိုတော့မနေ့နှစ်နာရီနှစ်နာရီခါဘောဆိုကနေ့ဆိုလို့မေးအညာဆိုလည်းပဲတခါလဲအဲ့လိုပဲသွားတာလားတဲ့ဆိုပြန်မှန်းတာပေါ့တော့အဲ့ဒါနဲ့ငိုနေမြေနေသွားကြပြန်ဟုတ်ဗျာနေမြေနေသွားရင်ကနေပါနည်းနည်းတိသွားတာလေတခုတိသွားတာပေါ့တော့အော်အလုပ်မလုပ်ရတော့ဖြစ်ဘူးလို့ကတ်တူလေးပေါ့တော့အဲ့လိုလေးဖြစ်တဲ့အခါကျတော့ခုနသူ့မိမလုပ်တဲ့ကိုအာညာဝတီနဲ့အားရဲ့ချာဝိဇ္ဇာတာမတေခါရဲ့ဒီလမ္မတေခါရဲ့သင်္ဆိုင်ကိုသူမင်းချက်ဖို့အတွက်သူရှာတယ်ပေါ့ကံကိုလာပြီးရှာတယ်အဲနှစ်ယောက်ရှာသူသူဘာမလို့အောင်သူမင်းမချက်ဘူးသူမချက်ရဘူးအင်းချက်ဖို့တော့မလိုဘူးပေါ့အဲကြောင့်မလိုရင်ချက်တာမတတ်တာရဲ့တတ်တာမလိုဘူးသူမင်းချက်တယ်ဆိုတဲ့အခါကျတော့အခက်လည်းအဲ့လိုကသိခွဲလောက်လာသိတော့လာပြီးလက်အဲ့တော့သူဆန်နေတဲ့ကုတာမှာအဲ့လေအဲ့ဒါခေါ်သွားတာနှစ်ယောက်ခေါ်သွားတာလေတကယ်တော့အဲ့ရောက်ရောင်းထားလို့ဟုတ်တယ်အဲ့လိုဖြစ်မယ်လို့ကြုံစိတ်ခဲ့ပါတယ်အဲ့ဥသာခါတော့ဘူးလေဒီလိုအောက်မေ့ရပါတော့အဲ့ဒီကိစ္စဘုံစောလည်းပဲသူမအိုးလည်းပဲသူကချစ်တာပဲအေးမင်းမမအိုးလို့ဒီသူ့ဘာသာသူလေးမထည့်လိုက်ဘူးလားလို့ live ပို့လိုက်အဲ့ဒီတော့ live ပို့ပါအဲ live ပို့ပြီးရဲ့ဟုတ်တယ် lambda လေးမှာလည်းမရှိအဲ lambda လေးမှာအဲ့လိုပဲသူတို့မရောက်ဘူးသူချက်ဖို့နည်းချက်တာရောက်ခဲ့တာတော့ပို့တာပဲเนาะဤချက်တာကလုတ်ပြီးသလားသူစားပါကိုကူးညီညာပြီးတော့လုတ်ရရင်တော့လေလုတ်ဖြစ်ပါတော့ရောင်းတော့ရောင်းရတယ်အဲ့ဒါပါကြံရအဲ့လိုမျိုးကြီးနေတယ်နာမည်အဲ့လိုပဲပြာလို့ပါတယ်သူတို့တမင်မကျဲဝင်လည်းများများလည်းမဟုတ်ပါဘူးဒါဒီနည်းနည်းတော့ပါပဲအဲ့သူတို့ဘာမှတိတ်လုံမလို့အောင်တမင်မကျဲတမင်ကျဲအတယောက်ကတော့ညစ်နေစုပြာတော့ပြာဟုတ်တယောက်တည်းကြံနေတယ်ဒါဒီပေါ်တော့မိမတယောက်ဘောသောမိမကဒီလူတွေနဲ့အတူဆိုင်မှာမိတ်ချင်တာဆိုရင်လမ်းရဲ့နောက်ဘက်မှာဆိုင်တယ်လမ်းမြောက်ဘက်မှာတော့အဲ့ဆောက်တယ်တွားရင်အဲ့မှာတော့ဘောလည်းတယောက်တယောက်ခြိလို့တော့ပြီးပါတော့တယ်သူကတော့တစ်နှစ်လောက်ကြာတယ်အဲ့လိုလုပ်တယ်လောက်ကြာတယ်တကယ်တော့သူတို့ရောက်စားလို့ရနိုင်လောက်တဲ့ဆိုင်တွေ့လို့ဒီထိုက်အလဲပတ်ဒီပါဒီပေါ်လာတော့ပါတယ်ရလို့နေရတဲ့စီတော့လေပတ်ခေါ်ပေါ့ဟိုကပြောပါပါလိမ့်မယ်ရတယ်ပေါ့ညာဆိုင်ညာရောက်သားလိမ့်မယ်ပေါ့နော်အကျုပ်သိတဲ့ထင်တာပြောရတော့အဲ့တော့အဲဒီလိုနဲ့ပဲနောက်တော့ပြန်လာတယ်တနည်းတော့ရှိတယ်ပြန်လာအဲ့ကြတော့မှသူကအလုပ်ကလုံးစားချင်ပါတယ်လေဖြစ်သွားတယ်ပြန်လာတယ်ကျဒီရောက်အဲဒီရောက်တော့ဖြစ်တယ်ဟောအဲ့ကြတော့ဒီရောက်တော့ဖြစ်သွားတယ်သူလုံးစားရှိပါတော့လကနေတာမရှိတော့ဘူးဆိုတဲ့အကြောင်းပေါ့ဒီပါတော့တယ်အဲ့လိုလုံးလုံးတော့မဟုတ်တော့သိလို့မဟုတ်ဘူးဆိုတတ်တယ်ငါတဲ့ဘာဝသူများတွေအဲသိထောက်တယ်သူထောက်တာလည်းပါတယ်ပဲဒီ night အဲပြန်လုတ်တယ်ဆိုပြန်လုတ်တာလည်းပါတယ် night အဲ့လိုပြန်လုတ်တယ်ဒါသေးပါလေးတုတ်တယ်ဒီပါလေးတုတ်တာကို night အဲ့လိုလုတ်တာပေါ့နော်အဲ့လိုလုံရင်းနဲ့ပဲအခုကျတို့ဘာလေးထောက်ကြတယ်တော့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 ပေါ့။မလုပ်လဲတော့ပါ့။ဟုတ်တယ်ဟာဒီပါလေ။သူတော့ကြားကြည့်တယ်လို့တတ်သွားသူတို့ပေါ်ပြန်လာတယ်။ကျွန်တော်တော့လုတ်တတ်သွားတယ်။ပြောကြတယ်ပေါ့နော်။လုတ်တတ်တော့ညာလာတဲ့ခါကျမေးကြည့်တော့အဲ့လိုမရဘူး။အဲ့လိုသွားတယ်။ဆိုတော့ကို့အလုပ်မရှိသေးတော့ကို့ကိုရက်ဒီတာ။ဘာနဲ့ရက်ဒီနေလဲဆိုတော့ဒီချောက်လို့ခေါင်းထဲမှာရဖို့မရဘူး။ရတဲ့ခါကျတော့လိုးနေပေါ့။လိုးနေတဲ့ခါကျတော့
ဘုန်းတော်ကသိကြီးကိုပဲဒါအလုပ်မဟုတ်ပဲဖြစ်နေတဲ့အခါကျတော့လုံမလုံတော့ပါဘူးတော့ဒါပြည်လူတော်ကုတ္တပတိပြောတာလို့ပြောရမယ်နေတာရှိတယ်ကျတော့အဲကြောင့်တတ်နိုင်တယ်များသူဟာဒီအချိုးကျကျလေးတော့နေပြီးကိုထိုင်ပြီးကိုလိုတယ်လို့ပြောပါတော့အချိုးကျကျကလေးနေမိတာထိုင်ပြီးကမဖြစ်ရင်တော့မဖြစ်တော့မှပြီးပြီးတော့စိတ်တည်နေပဲဘူလောင်တတ်တယ်ဟုတ်နော်မချမ်းမြေ့တာဘူးလို့ပြောအောင်ပါနော်အဲစိတ်တွေပူလောင်တတ်တယ်မချမ်းမြေ့တာဘူးလို့ဒါလူလည်းကျုပ်ပြောတဲ့ဒုက္ခအော်ပါအဲ့ဒီကိုပြောလိုက်တာနော်အေးတခါအတင်းရတော့လည်းအဲ့လိုရောက်နေဖြစ်တာတော့နော်တော့လေဒီကြောင်းရတွေကကာမဝါဒီတွေသဘောတော်ဝါဒနာခံယူကြည့်တဲ့လူတွေတော်တော့ပြောတယ်အမှန်ကြီးတည်းလားအဲဦးကြီးရဲ့လူသူကပြောတာကံစုနာဘယ်လိုဖြစ်တာတုံးကံစုနာဘယ်လိုဖြစ်တာတုံးလို့ဘယ်ကံစုနာတိပါလေအကုသို့သွားပဲလို့ဒါဘကုသို့ကုသို့သွားပဲလို့ဟောတိတယ်ဆိုတော့လေအဲသူဒီကံပေါင်းလို့ဖြစ်တာတုံးလို့အကုသို့လည်းမကြည့်ဘူးညာနော်ဒီကုသို့ဆိုတာဒီကံလည်းပဲအဲ့အဲ့ကုသိုလ်ရလုပ်ရင်တော့ပဲဒီကုသိုလ်ဘာလို့လုပ်တာလဲဆိုတာမသိဘူးရတော့မသိရဆိုတော့တကယ်တော့လူတယောက်သိတယ်လို့ဆိုတာဟာဒီလူတယောက်ရဲ့အတိတ်ရဲ့သိရပါကြဟုတ်နော်အခုဘက်ကင်မိုးဘောကသိတယ်လို့ဆိုတာဘက်ကင်မိုးအတိတ်ကသိရတော့အတိတ်ကသိတယ်ဆိုတာရေတစ်ခါဘောကင်မိုးလာတယ်ဘက်ကင်မိုးလျှောက်တာရှာတာကိုတွေ့ရတယ်ဟုတ်လို့လားနော်အဲ့ကျုပ်တို့ထောင်းလွတ်လာတဲ့ချိန်မှာဘုရင်ကိုလာပြီးမတ်ကိုတွေ့တော့တွေ့တော့အဲမတ်ကိမိုးပြောတဲ့ဆိုတဲ့စကားတွေလည်းနားထောင်ရတယ်ပေါ့တွတ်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 ပြောတိုင်းလုပ်ပဲလို့အဲသူ့အရက်သွားသူ့အိမ်ဝန်းကျင်နဲ့အဲသူတို့နဲ့ဆက်ဆိုင်ရကြီးကဘုရားမေးကြည့်ရပြန်ပေါ့လားဘာလို့ဆိုတော့အဲဘင်းတို့ယူဆဘလို့ယူဆဘလို့ယူဆဒီလိုယူဆဆိုဘင်းတို့ယူဆလက်ခံလို့လားလက်ခံလို့ထဲပဲဝန်းကျင်ဒါပေမဲ့အဲ့ဒီခါကျမင်းတို့ဘယ်လိုရက်တည်ရောဆိုဒီလိုရက်တည်ရတာပဲတဲ့အဲ့လိုဆိုတော့လေသူများတွေမလိုလားနေတဲ့ဟာတွေလည်းလို့လေအကောလောက်ရှာရှိတာတော့လောက်တာပဲလို့ဆိုတော့လူတွေလည်းပြောတဲ့ခါကျစကားတွေပြောလိုက်တဲ့ခါကျသိတာပေါ့နော်အဲ့တော့အခုဘယ်လိုမျိုးလို့တွေ့တဲ့ခါကျလည်းမကိုသိတယ်ပြောပါတော့နော်တကယ်လို့အဒီကနေ့လာကြတဲ့ကလာကြီးတွေပါကလာကြီးပြောပါတယ်ကားမဟုတ်တဲ့ကကားငားလာကြတာထင်တယ်ဒီနိဗ္ဗာန်အမိတ်ကိုပြောရအောင်။ခုနကလည်းကလာနာမယ်ဆိုတော့မတ်တော်မှမီးပြောတော့ရတာ။ကဲအဲ့ကလာကြီးကိုဟိုတိလားလို့မသိဘူးရတော့။ကဲသူ့မတွေ့လို့မမြင်လို့လားသူ။တွေ့တော့ဘောမြင်တာပေါ့နော်။အမြင်ပေမဲ့သူ့တိလားလို့မသိဘူးလို့ပဲပြောရမှာနော်။ဘာဖြစ်လို့လဲလို့ဆိုရင်သူ့ကိုပြုစုပါနေတိတာ။ဟုတ်နော်သူ့တွေ့တာလေအဲတွေ့တာတွေပဲသိပြီသူအတိတ်ကိုမသိဘူးလို့ပြောတယ်။ဟောသူကဘာတူပဲ။မလုပ်တာဘယ်လိုနေတာလို့ဆိုတာသိမှသူသိတာပြောမှာပေါ့လား။ဘုရားတို့ဗန္ဓလိဈေးထဲကိုသွားမယ်ဆိုတော့ဈေးထဲသွားပြီဆို quality ဈေးစုဈေးသားပို့တာဆိုဒီဈေးထဲလာတဲ့လူလူလူတွေတော့များများတော့မတွေ့နိုင်ဘူးလား။တွေ့နိုင်မကဲအတိတ်တွေအားလုံးပဲ။ဟောသူသိဘူးနော်။တွေ့တာနဲ့မသိဘူးရနော်။ဟုတ်ကဲ့အခုဒီမှာအော်ဦးသေးလေဟုတ်အော်ဦးတွေ့တယ်ကွာဦးသေးလေပြီလားဟောဒီလိုရတော့တာဦးသေးလေလည်းဟောသမီးတို့ကိုတွေ့ရတွေ့တာမကြည့်ဘူးလို့ပြောဘာလို့လဲဆိုတော့သမီးတို့ရဲ့လိုရခံရတဲ့ဆရာကြီးသူ့ရဲ့လိုရခံရတဲ့ဆရာကြီးမတိရဟောတော့မတိတဲ့ခါကျတော့ခုလူကြီးကတော့တွေ့တော့သူ့ရှိတာပဲတော့တွေ့နေပါလို့တိစားလို့မတိဘူးလို့ပြောပါဗျာတော့အဲကြောင့်မလို့တကယ်တည်းကတော့တိတယ်တိတယ်ဆိုတာတိတ်ပါဗျာတိတ်ပါတိရတာနော်တိတ်ပါမတိရင်တိဘူးဗျာနော်အတိတ်ဆိုတာဘာလို့လဲဆိုရင်အဲအခုတွေ့တဲ့သူရဲ့ဖြစ်ရပါတော့ဘာကံတိတယ်ကံတိတယ်ဆိုတော့အကုသိုလ်ဆိုတာတတ်တာတော့အကုသိုလ်ခိုးတာတော့အကုသိုလ်တိရပါတော့ဘာကြောင့်သူတတ်ပါလဲဘာကြောင့်သူခိုးပါလဲလို့ဆိုတာတတ်ခြင်းအကြောင်းခိုးခြင်းအကြောင်းမတိရယ်ကံကိုတိတယ်လို့ပြောလို့ပြောကဲလို့တော့ဘုရားဘာသာဘုန်းတော်ကြီးတာကြီးရဲ့ကြောင့်ခွာခြင်းရဲ့ကြောင့်မသိရဘူးမသိရဘူးဆိုသူတို့ကံတိတဲ့သူ
တွေဟုတ်ပါသေးတော့လားလို့ဟောဒီလိုပြောတော့တော့ဟုတ်ဘူးเนาะအားဖြစ်ဖြစ်ပါပဲအတိတ်တစ်ခုတည်တယ်လို့ဆိုလို့ရှိရင်တော့ဟုတ်เนาะအတိတ်ပါတည်ရတာเนาะဟောတော့ကျိုးတို့ခဏတည်ခြင်းလေခဏတည်ခြင်းလို့ဒီထဲမှာခဏတည်အောင်ပဲဘယ်လိုခဏကိုဝယ်မလဲပေါ့เนาะတို့တော့အားပဲခဏကထိုင်နေခဏကကြီးလို့ကောင်းတယ်ခဏကခိုင်ဘူးပြီးပြီးဘယ်လောက်ကြာရုပ်ထားပဲအဲ့ဘက်ကလာရဖြစ်တယ်ပေါ့နော်ဒီလိုကောင်းဘူးပေါ့နော်အလေးဒီလေးဖြစ်တယ်ပေါ့အဲ့လိုဆိုတာတိမသူ့လည်းရှောင်းနေမှာသူ့လည်းဆောင်းနေမှာဟုတ်နော်မတိရဲ့ဘာဖနာကောင်းတယ်လို့မတိရဲ့အဲ့ဘက်ကလည်းမွဲတာဟုတ်နော်ဘာဖနာကူသာပြောလိုက်လို့ပါဘာသူ့ရဲ့ဝတ်ဒီလည်းကောင်းတယ်ဟုတ်နော်စားကြရတယ်လည်းကောင်းတယ်ဟောစီလေးတောက်တဲ့လူတွေဆိုလို့ရှိရင်သူ့စီလေးသူ့တောက်တဲ့စီလေးတို့ပြီးဘုရားတို့မန္တလေးကတော်ပြီသာစီလေးရအဲတော်ပြီဆိုတဲ့စီလေးအဲ့ဒီစီလေးကနာမည်ကြီးတာဆိုမှစီလေးပါအဲ့ဒီစီလေးကလွဲရမော်ဇဲနဲ့ဆိုတဲ့ဟာမျိုးပဲပေါ့နော်အဲ့ဒီလွဲငကားငကားစီလေးဆိုတာကြော်ကြားဆိုလူတိုင်းကလည်းငကားတောက်ငကားစီလေးပါအဲ့လိုပဲငကားစီလေးကတကယ်ကိုနာမည်ကျော်ပဲပေါ့နော်အဲ့ဒါကအဲ့ဒီဟုတ်ကဲ့သူတို့ကတော့ရေကိုတီဝီသားဖြစ်နေတယ်အတိတ်ကိုကိုတီဝီသားဝယ်အောင်သိပါပေါ့နော်တိတ်တိမှတိရလို့ပြောတာတိတ်မတိရတိတယ်လို့ပြောအောင်အဲ့ဒါလိုပဲမလုတာဆိုလုတာတိလို့တော့သူကလုတာလို့ပြောလို့ရအောင်ဘာကြောင့်လုတာလို့တိမှဖြစ်ပါ့။ဟောအဲ့ဒါဆိုကံတိခြင်းနဲ့ဆိုရင်ကဲ့ရဲ့လောကရှင်အကြောင်းသိရမှာပေါ့လား။ကံလောကရှင်ရဲ့အကြောင်းမသိဘဲနဲ့ဆိုရင်တော့လည်းကံတိရပြောလို့အဲအဲ့ဒီလိုပဲအာဟုတုကလည်းဒီလိုပဲကာမကုတုကလည်းဒီလိုပဲပြန်တော့အဲအဲ့လိုမျိုးလို့ဆိုတော့ဒါထိပ်တိပါပြိစုပန်တိရရောတော့ပြိစုပန်တိတာပြိစုပန်နဲ့တိရတော့အထိပ်တိနော်အဲမသိတဲ့လို့ကြားတော့ဖြစ်တယ်ခင်မိတာပေါ့နော်အဲဥစဉ်ခင်မိတာဆိုလို့ရှိရင်သူပြိစုပန်နဲ့အကြည့်ခိုင်းမှာနော်ပြဖတ်ရှာရရပြိစုပန်ခိုင်းတာပိစုဘာကြီးခဲ့ပြီဆိုရင်ပိစုဘာပဲကြီးနေတယ်ဗာတိပါလိမ့်တာဗာတိဘူးရတော့အဲငါတို့ဆရာလေးဆိုတော့ပါပဲသူ့ပဲကတော့သူ့ပဲဆိုတော့သူ့တိတဆက်ကပြီးခေါ်နေမှာဘူးသူပြည်ပြာရှိတာလေဘာမှမသိဘူးညာအဲ့ဒါကျတော့အတူတူနေရတယ်အမလီတင်ရတယ်ဗျာဟုတ်တော့အတူတူနေရင်တင်ရတယ်ဟာဆရာလေးဘယ်လိုမသိလို့ဘယ်ဖြစ်ပါတော့ဆိုတာမျိုးပေါ့ဗျာဒါအဲ့ဒါဘာလို့ဆိုတော့ကိုကတိရတိရတယ်ပဲရရသွားဘာကြောင့်လဲဆိုလို့တိရဆိုတော့တိပေါ့တော့ကိုလို့လည်းလုတ်တာတယ်ပဲလုတ်ပြီးပြီးရောပဲအဲ့ဘာကြောင့်လုတ်တယ်ဆိုတော့မပါဘူးလို့ပြောပါဖြစ်ဖို့လုတ်တယ်ဆိုတာဒီပဲတိတော့ပါလေပေါ့နော်အဲ့ကြောင့်မလို့ဘာလုတ်လုတ်ပြီးဆုံးပါမှာလုတ်တာကြီးရတော့မဲတာလို့လုတ်တာပေါ့လုတ်ရပြီမလို့ဘာကြောင့်လုတ်ရတယ်လို့ဆိုရဟာကိုမတိအောင်တဲ့ဒီပြီးကိုလုတ်တဲ့ပြီးရဲ့အတိတ်ကိုလည်းပြန်ကြည့်ရအောင်။အဲဒါလိုကြည့်လို့ရှင်ကတော့ဟာတယ်လို့သိတော့ဒါနောင်ပါပါပါတုံးလို့တော့ကောက်ပြီ။မဖြစ်ပါဘူးဆိုတာပြောရတယ်သိရတာပေါ့နော်။ကိုလုတ်တာရဲ့အတိတ်လည်းသိတယ်။ကိုလုတ်တာရဲ့အနာဂတ်လည်းသိတယ်။အဲဒါအနာဂတ်တော့ဘာသာကမဟုတ်လို့နားမလည်ပါဘူးလို့ပြောကြတယ်နော်။အနာဂတ်ဆိုတာဘာလို့ရှိပြောတာနော်။အတိတ်ဆိုတာကရှိလို့ပြောတာပေါ့နော်။အမလုတ်ခင်ဟာရှိလုတ်ပြီးနောက်ပိုင်းကျမှဖြစ်ရမှာပြောလဲအဲရှိလို့ပြောတာနော်ဒါကအဲ့တော့ရှိလည်းပြီးရတယ်နောက်လည်းပြီးရတယ်ခုလုတ်တာတည်းပြီးလို့ဖြစ်ဘူးလို့ပြောရတယ်နော်အဲ့လိုဆိုတော့လေကိုအလုတ်တစ်ခုလုတ်တယ်ဆိုလို့ရှိရင်ဒီလုတ်ရာရှိတာလို့ဘာမလုတ်ဘူးနော်ရှိလည်းပြီးရမယ်နောက်လည်းပြီးရမယ်ဥပမာတစ်ခုပဲဝယ်လန်းတစ်ခုကိုယ့်ရဲ့အနီးပါးမှာလာရောက်ပြီးတော့ခင်းချင်းကပြရတယ်ကွာလို့မယ်ဒီမဲ့ဆိုကြပါဘူးဝဲဖြစ်ဖြစ်ကာဘွဲဖြစ်ဖြစ်အလားပြရဲ့ပွဲဆိုရင်ကိုလည်းပဲကြည့်ရင်လိုက်တာပဲလीဟောဒီပွဲကြည့်ရင်ဘာဖြစ်မှာတုံးလို့ဟောဒီပွဲဘာကြောင့်မကြည့်ကြရတာတုံးဘယ်သူမှတွေ့ဘူးတော့ဘယ်သူအဲပွဲဆိုရင်ကြည့်ရင်တော့ဒါပဲဖြစ်တာပေါ့နော်အတူရဲ့ပွဲကြည့်ရလောက်ဟိုမှာအချက်လက်ကရှိအဲ့မဲ့အဲ့ဒါဘာကြောင့်ဆောင်ကြည့်ဦးရတယ်အဘိဓိရဲ့အတွက်ဒီပွားကြီးတဲ့အတွက်ဘာရမှာလဲဘာဖြစ်မှာလဲဆိုတာကြားလိုက်
Quello da te che vuoi, ma pure può farci ci va bene, no? Liberare. Vuoi un po' di tempo? Farci ci va bene. Vuoi che ne ha? Ma lui lo ci ha, lo può dire, no? Ma farci può lo ci ha, lo le dire, no? Ma che vuoi lo ci ha, lo le dire? Farci, ma che lo ci ha, lo le dire? Ma che lo ha, lo le dire, no? Raro, dei lemmi di una galera, e lui è dopo, ma mi fa, mi dico, ma vedo, mi dico, ma lo cago, no? E lui le vede, e dica, ma ci sono, e lui vuole andare, e lui vuole andare, e lui ora tu calle di no eri a due settimane no go no di fatto a hore di a ora fa hore no colo de lungan ye jao ni a fa colo de lungan jao chi de tu a fa o da we a di ka ku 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 we pian pi lo kwe chan sai ka chi ku da si ja che be da no colo da ga ဒီလိုလုံးလာလို့ဒီလိုရတာဒီလိုကြာကိုကြည့်လို့ပြလိုက်တာလို့သူကဒီလိုထင်တာတော့သူ့မှာဒိတ်ဆိုးတတ်တဲ့အကြောင်းရှိပေါ့ရှိတာကိုသူအဲကြောင့်မလို့ဒိတ်ဆိုးပြီးနောက်ကြတာဘာဖြစ်ပါလဲဒိတ်ဆိုးပြီးနောက်တော့ပေါက်ပြရတာတော့သူပါရတာပေါ့ဝမ်းနေရတာပေါ့နော်အဲအဲ့ဒါတွေကအကျိုးတွေကတော့အဲဒိတ်ဆိုးတာရဲ့အကြောင်းလည်းမသိဘူးဒိတ်ဆိုးတာရဲ့အကျိုးလည်းမသိဘူးဒီဒိတ်ဆိုးတာကဒါကဟုတ်တော့ဒီဒိတ်ဆိုးတာဟာအကောင်းဘူးလို့နောက်မှသိတယ်လေဒီဒိတ်ဆိုးတာကိုသူ့ရဲ့ပြင်တယ်ဟုတ်တော့အဲ့လိုပဲချစ်တာခင်တာကျင်တာပါဆိုတဲ့အကြမ်းပါဘုလို့ငါချစ်တာခင်တာပါလေကျင်တာပါလေတည်ဦးရချစ်စရာခင်စရာကျင်တာစရာနဲ့တွေ့တော့ချစ်တာခင်တာကျင်တာပါလေဖြစ်တာပဲအဲ့ဖြစ်ပေမဲ့လို့လေဘာလို့ငါချစ်တာဖြစ်တာခင်တာဖြစ်တာလို့ကျင်တာတိရမတိတော့အဲချစ်ချင်းကြတာတွေ့လို့ချင်တာဆရာတွေ့တယ်သူချစ်ချင်းကြတာလေဝင်တော့တာဖြစ်တော့ဟောဒီဖြစ်လာတော့ဖြစ်တော့ဖြစ်ပြီဆိုရင်အဲ့ဒါပါဖြစ်တယ်အဆုံးမိတာဘူးပါလားတွေ့ရတာလေးမတွေ့ရတာလေးတွေ့ရတာလေးကိုချောက်ဖြစ်တော့ပါလားเนาะအဲ့တော့လူမှဒုက္ခကိုမတိဘူးပြဒုက္ခဆိုတာတကယ်တော့မတိပဲနဲ့လို့လဲဒုက္ခကိုကြည့်ကြရရဲ့အရင်ကအကြောင်းဟောပါလို့ဆိုရင်မသိရဘူး။ဘာမသိတာလို့ဆိုရင်တော့ကံလုံးနေပြီမဲ့ကံကိုမသိဘူး။ကံမသိဘူးဆိုတော့ကံဘာကြောင့်လောက်ရတာလဲလို့မသိတော့ကံမသိတာပေါ့နော်။ဒီကံလုံးတဲ့အတွက်ဘာဖြစ်မှာလို့မသိမှာတော့မသိဘူးပေါ့နော်။ဒီကံကမသိတာမှာအဲဒုံလုံးကံကိုမသိတာ။ကံလုံးရင်ဘာဖြစ်တယ်လဲလို့ဆိုတာကြတော့သူ့အဖြစ်ထိရှားတဲ့အကုသို့ကံအကုသို့ကံလုံးရင်ဘာဖြစ်တယ်လဲလို့ဒီရဲလားဟုတ်တော့အပေချမှာဒီလိုပဲသိမနေကြဘူးလားဗျာသူတို့မရေသိလို့လားအပေသိလို့လားဗျာဟောသူစင်းတော့သူတို့မတိဘဲနဲ့လောက်တာလို့သူပြောတယ်နော်မတိဘဲနဲ့လောက်မှတော့ဒီလိုရဖြစ်ဒီလောက်ကိုဘယ်ဖတ်နိုင်ပါလို့ပေါ့နော်ဖတ်နိုင်ဘူးအဲ့လို့ဆိုတော့ဒါဒီတူရာဗုဒ္ဓဘာသာလို့ပြောပါကိုကောင်းဘူးလို့ပြောပါပေါ့နော်ဘုန်းတို့ဒီတော့ရတာဗုဒ္ဓဘာသာကဒီအပေလာမှာအဲကောင်းတာလုပ်ပြီးတင်တော့နတ်ပြည်ရောက်မှာသူတွေပြောတော့တာကတော့လို့ဆိုတော့လူတွေပြောတာဟာလူတွေမသိတာကြီးပဲပြောတာသူအကြောင်းလည်းလူမသိဘူးအကျိုးလည်းလူမသိဘူးပြန်အဲလှုပ်တာပဲသူကလှုပ်တာမကောင်းဘူးဆိုရင်ဒါတော့အကုသိုလ်ပဲလှုပ်တာကောင်းတယ်ဆိုရင်ဒါတော့ကုသိုလ်ပဲပေါ့အဲလို့ဆိုတော့ကုသိုလ်လည်းကုသိုလ်မှတကယ်ကွဲပါဘူးအကုသိုလ်လည်းအကုသိုလ်မှတကယ်ကွဲပါဘူးလို့ပြောတာတော့အကုသိုလ်တို့ကုသိုလ်တို့ဒီကျင်းလည်းလို့ဆိုကျင်းတက္ကူတို့ဘာလို့ဖြစ်တာလဲဘုရားသာဒီကုသိုလ်ကလည်းဘုရားဖြစ်တာလို့ဘုရားသာဟောတာပြရတာတို့ဒီမှာအဲသုံးလေးရလုံလုံလောက်ပြောတာဟောဒီအကုသိုလ်ရဲ့အစတို့မသိတာဒါပဲကုသိုလ်ရဲ့အစဆိုလို့ဆိုရင်တို့မသိတာဒါပဲလို့ဆိုရတာမျိုးအဲတို့နားလည်အောင်ရောက်ပြီးအချက်ကလေးပြောခဲ့တာဟောဒါလေးကိုအထက်ထပ်နားပြရလိမ့်မယ်အဲ့ဒါနာပြရလိမ့်မယ်ဆိုတာဒ
ထထနာရင်တော့ဒီကံကပြောတာပဲလို့သိသွားတယ်เนาะဘောလို့ဆိုတော့တို့မသိရတာအခုလိုလုပ်တယ်ဆိုတော့မသိရတယ်ဒါပဲကုသိုလ်လည်းမသိရတယ်ဒါပဲဟုတ်တယ်เนาะအာမသိတာလဲလို့ဒါလောဘပဲဟာလားမလောဘပဲဟာလားဒါလူအလုပ်ဟုတ်ကလားလူအလုပ်မဟုတ်ဘူးလားလို့ပြူပြဘောလို့ဆိုတော့ကိုကလူဟုတ်တယ်ကိုကလူဖြစ်တယ်လို့ဆိုလို့ရှိတယ်လူအလုပ်လို့ကြားပါတယ်လူအလုပ်မဟုတ်တာကိုသူကသွားလို့ရောလူဖြစ်ကပြုတ်တယ်เนาะလူဖြစ်ကပြုတ်သွားတယ်เนาะရက်ဖြစ်ပါတော့เนาะခုနကသူတို့ပြောတဲ့ပိစားတွေသူဖြေပါတယ်ဒါသူတို့တကယ်တော့အတိဒေါသနဲ့လုပ်တာဗျာเนาะအတိဒေါသနဲ့လုပ်တယ်ဆိုတာပေါ်ပေါက်လို့ကြောင်ပြောင်းပါတယ်ဆိုတော့ဒါပေါ်ရီကတော့ပူးချူကြတယ်ဆိုတော့ကိုယ်မချူတတ်သေးဘူးသူတို့ရဲ့ပေါ်ဖြစ်တယ်ဆိုတော့အဲ့ဒီပေါ်လို့တဲ့ဆိုတော့အဲ့တော့ပူးချူတယ်ပြန်သွက်လက်သွားဒီပြန်သွက်လက်ပါအာဒီကဒီကောင်းတဲ့ဒီကိုပြန်သွက်လက်လာပိုးပြီးကြီးကျယ်လာနေတယ်သူတိတကပတိနုနာအထေကမှားပြီမှားပြီဆိုတော့မာလေးဒီကစီတို့အပလိုနေတော့ဒါဘိုးဟိုးနုတွေပဲပြင်းပြတာပြောရတာတော့ဖတ်ရတယ်လို့ပြောလိုက်တာအဲ့ဒါသူ့ပေါ်ရအဲ့ဒါလိုမျိုးပေါ်လို့ကြရတယ်အဲ့လေကြောက်တော့တခုတော့မှားတယ်ဒီလိုပြောဟာအဲအဲ့လိုသူတွေကလည်းပဲအတက်သေးတဲ့လူတွေတောက်အောင်သူတို့သိနေတာဗျာနော်သူတို့ကသက်ဆံကောင်းမှုရှိတယ်သူသိတဲ့လူတွေကတော့သက်ဆံရှိအောင်သက်ဆံရှိတယ်လေသက်ဆံရှိတဲ့လူကသူလိုက်တော့အဲသူကလည်းသူသွားပြီသူရှိတာလည်းရှိပါဘူးပေါ့နော်အဲ့လိုဆိုတော့မတောက်တက်သေးတဲ့လူတောက်တာအောင်သူသိနေဗျာနော်မတက်သေးတဲ့လူလည်းအဲ့လိုပဲစိတ်မစားတတ်သေးတဲ့လူလည်းစားတာအောင်သူသိနေပေါ့နော်စားတတ်သွားပြီဆိုရင်ကြားတော့အဲ့လိုနဲ့လုတ်ကြီးရနေတော့ကြာဟာကောင်းတယ်ဟာဆိုလို့ဒါပဲအဲ့ဒီတော့ပါတော့ပါကြတော့အဲ့ဒီအပိုင်းဆိုင်ရာတွေကိုဝေဖန်မှုရတယ်ဘုရားနိုင်မှုရတယ်ဘုလို့ပြီးခဲ့တဲ့ရက်တွေကတတ်တဲ့ကပြင်တာပဲကြတော့အဲ့တိုင်းပဲဒီတတ်ချက်ကနေတော့နေသေးတယ်ပြောမှာပေါ့ဒါကိုထပ်ထပ်နားထောင်ကြည့်ရလိမ့်မယ်ကြာဒါထပ်ထပ်နားထောင်ကြည့်ရအရမင်းတို့ပြတိနေလို့အာဒီလိုမျိုးလိုတိုက်တော့နေတယ်ပြောလို့တော့မဟုတ်ဘူးတကယ်တော့လည်းမင်းတို့လောက်တော်တဲ့သူဒီခုတော့အတော့ခဲနေလို့ပြောကြတော့နော်တော်တယ်ဆိုတော့ဘာပြောရလဲဆိုရင်တော့လုပ်ရှိသလားဘာလုပ်လဲဘာလုပ်လိုက်မယ်ဆိုတော့လုံးနိုင်နေပြီမဟုတ်လားအဲကြားရီကမောင်းကြတယ်ဘယ်သူတို့ဘောင်းငါလည်းမောင်းလို့ရတာပဲဆိုတော့ပေါက်ပလိုက်တာမဟုတ်လားအဲဘသူတွေဇေယောင်းကြတယ်မဲသူတို့ဘုတ်တွေဘာတွေလုပ်မဲထရိုပိုလို့ငါလည်းမောင်းလို့ပါပေါ့ဟုတ်လားအာသူများတွေစိုက်ပြိုးနေကြတယ်မဲထရိုစိုက်ပြိုးငါလည်းစိုက်ပြိုးပါပေါ့နဲ့ဘာကိမိုးအနာမှာရောက်လာရတာနဲ့ဘာကိမလုံတတ်တာလို့ရှိသေးတော့ရဲ့လားရှိဘူးရတော့အေးအဲ့လို့ဆိုတော့တကယ်ကိုဒါအတိတွေနဲ့ဘောလို့ပြောရမလို့ပဲကတော့ဒါပြောစင်တော့ဒေသတစ်ခုမှာတော့ဒါမှဘာကိမိုးလို့စာပြပါပဲကတော့သာပြဖြစ်ပဲလို့လေအဲ့ဒီသာပြဖြစ်တဲ့သူတွေခပ်ပြီးကြဆိုတော့ပြီးနေရတဲ့အနေအထားလို့နည်းနည်းရောက်တယ်ကတော့လူမှန်နေကိုသိမှမှန်ဆန်ကသိကြီးနေကောမပြူရတော့ပါရွေးတဲ့လူတွေကလောက်ကင်ကြတာဆိုတဲ့အကြောဟောခက်ခဲရခစ်ပြတယ်ဆိုတာပြက်တာပဲပေါ့လားအဲ့တော့သူတို့ကဒါပါလဲလို့မေးလို့ရှိရင်တကယ်တော့တိကျချက်ကမှားလို့ဗျာနော်အော်ဘာကြီးမို့လို့လေထီလာဝါတာဘုရားဝါတာဘုရားကြီးတို့မကိုးပဲဘူးလားမဲကိုယ်ခွေလိုက်တော့ပါပြီဗျာသူများရဲ့နောက်ကမဟုတ်ပါဘူးဗျာတော့အဲကိုယ်ခွေကြတဲ့သူတွေရဲ့အလေအလဲလိုက်တာမဟုတ်ဘူးရှင်းဆောင်ပြီးတော့ကိုယ်ခွေပါလေကတော့ရှင်းဆောင်ပြီးကိုယ်ခွေမှလို့လည်းပဲတကယ်တော့ဒီကိုယ်ခွေချက်မှမကံဘူးလို့ဆိုတော့ဒါကိုယ်ခွေကူမျိုးတွေဖြစ်တဲ့ဖြာလေးတွေဖြာကြီးတွေဖြစ်တဲ့သူတွေကပြောလို့ဆိုတဲ့အခါကျတော့ဟောကွာနေပြီးတော့အေးဒါတော့ဟုတ်တယ်ဆိုပြီးတစားတနာပြီးပါပြီတော့အဲအဲ့ဒါလို့ပေါ့သူတို့ကတော့ရှင်အဲ့လိုတော့တော်တော်လက်လက်နဲ့လောက်ကနေဆိုင်ပဲကိုကိုပိုက်ဆိုင်ရတော့အတိကြတော့တော့သိပ်မတွက်လက်ဘူးပြောတော့တော့အဲအပြေပတ်လုပ်ငန်းဆိုတာကတော့ကိုတက်ရောက်လာတဲ့တက်ကူမလုပ်တတ်ဘူးတော့ရှိဘူးပေါ့တော့ကိုဝန်ကျင်မှာဖြစ်ရတာနဲ့လောက်ကိုကိုမလုပ်တတ်ဘူးလို့ဆိုတာမရှိဘူးလေကိုကိုရဲ့ဒီအခြေအနေကြတော့ဟောတာမသိဘူးလို့ဆိုကြတယ်ဆိုတော့ကျုပ်တို့ဒီမှာလာပြီးတရားနာကြဟာဆိုတော့ပေါ်ပြီးတရားနာခဲ့တယ်တရားနာကြတယ်ဆက်က
ဒီဘက်တော့တင်တာတော့ကိုဖြစ်နေတဲ့ဖြစ်ရတယ်ဟောနားလဲအောင်ဒါတော့တင်တာပဲဗျကိုဖြစ်နေတဲ့ဖြစ်ရတယ်နားလဲအောင်ဆိုတာတို့ဘာလုပ်လို့တို့ဘယ်ဟာကိုလုပ်ချင်ဘယ်ဟာကိုလုပ်ဖို့အာသာရှိတယ်ဘယ်ကောင်းမှုလဲလုပ်ဖို့အာသာရှိတယ်ဘယ်မကောင်းမှုလဲပဲတို့အနေနဲ့အကျိုးများပါလို့ဆိုရဲကြတယ်မကောင်းမှုလို့သာပြောရမယ်ကိုယ့်အတွက်အကျိုးများမှဆိုရင်အဲ့ဒီအကျိုးများမဲ့ဟာကိုလုပ်လက်ချင်တဲ့အာသာရှိတယ်ရှိကြပါလားရှိကြပါတယ်ကြရတာပဲအဲဒါကိုကမကောင်းဘူးဆိုကြတယ်နော်တို့စဉ်တို့ရောတို့ဖျားကအဲဘခင်မိုးရောမတင်တင်တို့ရောကိုယ်ဝယ်ကြတယ်တို့ဖျားဟုတ်လို့လားနော်တို့ဖျားကအဓိကကဘာလို့လဲဆိုတော့လူတွေကိုအာသာမရှိတဲ့လူဖြစ်တယ်လုံးတင်တာကိုလုံးကြပါလိကိုဟာသွားအာသာရှိလိုက်ဒီဟာသွားအာသာရှိလိုက်ဆိုတော့အဲ့ဒီအာသာရှိရအာသာရှိတာကိုမနေနိုင်ဘူးပြန်လူကဒီအာသာကိုမငင်းဆန်နိုင်ဘူးငင်းဆန်မဲ့သူကကိုယ်ပဲဖြစ်နေဆိုတော့အဲ့ငင်းဆန်မဲ့သူကိုယ်လည်းအာသာရှိနေတယ်เนาะအဲဒီအာသာကိုငင်းဆန်နေပါဘူးလေเนาะဘိသားတွေဘိသားကျင်တယ်သူတို့အာသာရှိနေတယ်เนาะယက်သမားတွေယက်တော့ကျင်တယ်ဒါသူတို့အာသာရှိနေမှာမဟုတ်လားအဲဆီလေးတောက်တဲ့လူတွေဆီလေးတောက်ကျင်တယ်ဟုတ်တော့ဒါလည်းဆီလေးတောက်ကျင်တာလည်းသူအာသာတစ်ခုပဲเนาะကိုးစားတဲ့လူလည်းကိုးစားကျင်တယ်အားလေအသာရှိနေပါဘုရားမိဘလိုက်စားတဲ့လူတွေယောက်ျားလိုက်စားတဲ့လူတွေလည်းမိဘလိုက်စားခြင်းလည်းယောက်ျားလိုက်စားခြင်းဒါလည်းအာသာတွေပဲနော်ဒါတွေကလူစည်းပေါ်အားနေတော့ကြာပါတယ်ဟုတ်လားအဲမိဘလိုက်စားခြင်းလည်းဆိုတဲ့သူမိဘလိုက်စားခြင်းယောက်ျားလိုက်စားခြင်းလည်းဆိုတော့ယောက်ျားနောက်လိုက်စားရခြင်းဖြင့်သူ့ကိုလူခဲ့နေကြည့်ပဲလားဒါလည်းဟောဒါဆိုရင်တော့သူဟာလာမဟုတ်တော့ဘူးလို့ပြောကြပါစို့လာမဟုတ်ဘာလည်းမသိဘူးဗျာနော်အဲ့လိုပဲအဲဖီလီတောက်တယ်ပွန်စားတယ်ပွန်စားတဲ့လူကများနေရောအဲဒါသူကသူ့ပြည့်ပဲခါတယ်လို့မသိဘူးရနော်ဖီလီတောက်တဲ့လူတွေကလည်းပဲတောက်နေကြတာဆိုတဲ့ခါကျတော့ဘယ်ဆာဖီလီတောက်လို့လောကလူသူကတကယ်တော့ပြည့်ပဲမခါပါဘူးလို့လူထင်တာတော့တကယ်တော့သူကတော့ဒုက္ခတော့ရောက်နေတာပဲအဲဖီလီတောက်ချင်တဲ့တည်းဖီလီကမရှိဘူးဆိုရင်တော့ဒုက္ခပေါ့နော်ဘိုးရွှေပြည်နေတော်မှာနေနေပြည့်တော်မှာနေနေအဲ့ဒီတော့ဘိင်္ဂနေတော့ထောက်ကြတဲ့ခါကျတော့ထောက်တဲ့မှာတော့ဘိင်္ဂပြီးလိမ့်နေအောင်ဒုက္ခရောက်တာပေါ့နော်ဒုက္ခရောက်ထောက်လွတ်တာတဲ့တည်းပဲငါတော့ဘုရားကြီးပဲသွားတော့ပဲဆိုတော့တည်းပြီးတော့ဘာသာပေါ့တက်တာပေါ့နော်ကိုယ်ရင်လှုပ်တာပေါ့ကိုယ်ရင်လှုပ်ရင်ကနေပြီးတော့ဒီကိုယ်ရင်ကိုဟိုးနဲ့တွေ့တဲ့ခါကျတော့အဲဟိုးတို့ကြောက်လာလေတဲ့ခါကျတော့ဒီနေရာလေးကိုသူလည်းနေကြတယ်ဆိုတော့ဟိုးဒီနေကွယ်တောင်းပြီးနေတာပေါ့နော်ကိုယ်ကြီးကဆီလေးထောက်တာပေါ့လေဘောပြောတာပေါ့တော့နေတာ။အဲ့ဒါနဲ့ဆီလီကမတော့အောင်လို့ပြောတာကြတော့။ကြောက်ပါလက်မချောက်တွေရှိတယ်။အဲ့လက်မချောက်တွေစက်ပွင့်နေလေးတောက်တာပဲ။ဆီလီတောက်တယ်ဆိုတော့တော့။ဘောလို့သူကဆီလီကမရှိတဲ့ခါကျလက်မချောက်တွေကိုစားတယ်။ဆီလီလိမ့်ပြီးစားပြီးရုပ်တောက်တာရတော့။အဲ့ဆိုလိုတာတော့ကြည့်။တကယ်ကိုသူတို့လည်းပဲအဲ့ငတ်နေပြီဆိုရင်အဲ့ဒီလုပ်ငန်းကိုဖြစ်ဖြစ်လုပ်တော့တာပဲလို့ပြောကြတယ်နော်။အဲဖျားဘူးလာတဲ့သူတွေကနေစိတ်လေးတောက်ပြီးစိတ်တူတွေကဒီပြစ်ထားကြတာရှိတာပေါ့နော်မဒီစိတ်လေးတူလက်ရှာပြီးဒါလည်းသူကနေမိကြီးပြီးတောက်တော့တာကြာနော်အဲမိကြီးတော့မရှိတော့ဆိုအဲ့ဒီစိတ်လေးတွေကစိတ်စားကလေးတွေပါလေးတွေကိုကိုဖြီးပေါ့ဆိုဖြီးပြီးတော့စက်ပူတဲ့လက်ကြီးတော့တောက်တာပဲကြာနော်အဲအဲ့လိုဖြစ်တယ်ကြာသူတို့ကတော့စိတ်လေးမရှိတာနဲ့စိတ်လေးကလည်းပြတ်သွားတာမဟုတ်ဘူးလို့ပြောကြတယ်ပေါ့နော်ဒါပါဖြစ်တာလည်းရှိအာသာပြင်းလို့မကပြင်းတဲ့ခါကျတော့ဒီလူမရဘူး။သူအဲ့ဒီအာသာနောက်ကိုခေါက်ပေါ်လိုက်တော့ခါကျတော့အဲ့တော့ခေါက်လိုက်တော့လူဒုက္ခရောက်တာပေါ့နော်။အဲ့လိုပါပဲဗျာ။အဲ့လိုဒီစားစရာပဲဖြစ်ဖြစ်ဝတ်စရာပဲဖြစ်ဖြစ်ဟုတ်နော်။အနည်းစရာပဲဖြစ်ဖြစ်အဲ့လိုမျိုးကနေပြီးတော့ခါတဲ့သူ့အလိုတိုင်းမဖြစ်ဘူးလို့ဆိုရင်သူ့အလိုမဖြစ်အောင်ကြီးထားတဲ့လူထိုးထားတဲ့လူပြည့်ပြည့်တားမြစ်ထားတဲ့ဟုတ်တော့လားနောက်ဆုံးကြတော့ဒီလူရှင်းပြပါကိုပြောပါဆိုတော့တတ်ပြတဲ့ဖြစ်တယ်လူတပွဲတွေလည်းပဲဒီအာသာကနေကြတာပဲဟုတ်တော့နော်အဲတကယ်လို့သူများပြည်ကြီးတွေကိုကိုရရအောင်မလုပ်နိုင်ပြီပဲသူတို့ကရတယ်ဆိုရင်အဲ့ပြည်ကြီးတွေတော့ငါတော့ခိုးပါပဲခိုးတာလဲအာသာကနေခိုးနေတာပဲဟုတ်လားအဲတကယ်လို့ကလူယူရဲတိုက်ခိုက်တယ်လို့ခါရီလုပ်ပြီးတော့ဒီသူများပြည်ကြီးကိုတိုက်ခိုက်တာလူယူတာဟာလည်းအာသာနေရတာမဟုတ်လားဒီအာသာကတော့လူတော်တော်ကိုပဲဖြတ်ကြည့်တယ်လို့ပြောမှာပေါ့နော်အဲ့လိုမျိုးလို့လုပ်တယ်လို့
လူတယောက်ကိုလူတယောက်ကလိမ့်နေဆိုတာလည်းပဲလိမ့်နေဆိုတာတကယ်တမ်းကတော့အမှန်ကန်ပြောတာကနေလာအားထည့်ရတယ်နော်အဲအားထည့်ရတယ်ဆိုတော့သူတို့အားထည့်ပြီးတော့လိမ့်တာဟာဘာလို့လိမ့်တာလဲဆိုရှင်အသာနေလိမ့်တာပဲနော်အဲဒီလိုလိမ့်မှဖြစ်မှာဆိုတာမျိုးလေးနဲ့ပေါ့နော်အလိမ့်လိုက်မှလည်းနည်းနည်းတော့ဆန္ဒတူရမှာဆိုတော့သူ့အသာပဲじゃနော်အဲတတ်တာလည်းအသာပဲကိုယ်တော်လည်းအသာပဲလိမ့်တာလည်းအသာအဲသူများအိမ်တော်သားမယားတွေနဲ့မားကြတယ်လို့ပြောရတယ်ဟုတ်နော်အသူများရဲ့လျောက်ကြတွေနဲ့မားကြတယ်ဆိုတာကြီးလို့ပေါ့နော်ဒါတွေလည်းအာသာပဲနော်အာသာရှိတဲ့အခါကျတော့နေတိုင်းပေါ့နေတိုင်းတဲ့အခါကျအဲ့ဒီအာသာကိုဖြောက်ဖို့ရတဲ့မားကြကိုရှားပြီးတော့ရှားတော့လေကိုယ်ကအဲ့လိုရှားနေတယ်ဆိုရင်မဲအရှားခံနေတဲ့လူကလည်းရှားနေတာဖြစ်လိမ့်တာရှားခံနေတဲ့လူနဲ့ရှားတဲ့လူနဲ့တွေ့ပြီးထင်တော့မားလို့ရပါတယ်မားကြတာပဲနော်အဲ့တော့အာသာဆိုတာကြီးကတကယ်ကိုကြောက်ရကောင်းတဲ့ညာကြီးတော့ကဲမကောင်းတာတွေတော့အာသာရှိတာကိုကောင်းလို့ပြောတယ်ကောင်းတာတွေအတွက်လုပ်ချင်တာတွေအာသာတွေကခေါ်လို့ဆိုတဲ့ကြာအဲ့ဒီအာသာတွေဒုက္ခဖြစ်ပြတာပဲဟုတ်တော့အဲကောင်းတာတွေလုပ်တယ်ဆိုတော့သူ့ကူညီချင်တာတော့သူ့ဘေးမှာချင်တာတော့ပြားတယ်တကယ်တော့ကိုကြောက်နေတဲ့တာဝန်တော့ကိုလော့ပါပေါ့နော်ကြောက်တဲ့တာဝန်မဟုတ်တာကြီးကိုသွားပြီးတော့လုပ်ချင်နေတယ်လို့ပြောတော့ဟုတ်တော့အာတော့အာသာပဲလို့ပြောတော့အဲ့တော့အာသာကြီးကလူကိုလွှမ်းမိုးလာတယ်လူထဲမှာရှိနေတယ်ဆိုတော့ဒီလူကတော့ဒုက္ခရောက်ပါတယ်ပေါ့နော်အဲ့တော့ကံဒီလုတ်တယ်လုတ်တယ်လုတ်တယ်ဆိုတာအာသာအနေဖြစ်တာဘာဖြစ်လို့အာသာဖြစ်တာဆိုမသိရဘူးတော့အာသာဖြစ်ချင်တာဒါကိုမကောင်းလို့မသိဟုတ်တော့အဲ့မသိရနေပြီးတော့သူခံစားချက်ကကောင်းနေတယ်ဆိုရင်တကယ်မကောင်းတာကိုမသိတော့အဲ့နဘာဘူးရှိမယ်ဆိုရင်ခန္ဓာချက်ကကောင်းတယ်။ခန္ဓာချက်ကကောင်းနေပြီဆိုတော့အဲတကယ်အာသာဖြစ်တော့တာပဲ။အဲအာသာဖြစ်တာကြတော့မကောင်းဘူး။အဲ့ဒီအာသာကြီးကလူကိုနှိမ့်ချလာပြီဆိုရင်ထတ်ချာပဲ။အဲ့နဘာဘူးကထတ်ချာချူပေါ်တော့လက်တူဖြစ်တော့မကောင်းတော့ဘူးလို့ပြောကြတယ်ပေါ့နော်။အဲ့တော့အာသာဆိုတဲ့အရာကြီးကတော့ငါသာလို့တာကဘာဖြစ်လို့လုပ်တာလုတ်ချင်လို့လုတ်တာ။ဟောလုတ်ချင်လို့လုတ်တာဆိုတော့လုတ်ချင်တာဆိုတာအာသာပဲမဟုတ်လားနော်။ငါဒီလိုပြောတယ်ဆိုတော့ဘာဖြစ်လို့ပြောတာလဲ။ပြောချင်လို့ပြောတာ။ပြောချင်တာကဘာလို့ဆိုတော့လည်းအာသာပဲဟုတ်လို့နော်။အဲ့လိုလည်းငါဒီလိုမျက်နှာနေတာကိုလည်းဟာပါချိုးပြီးနေတာ။ကဘာဖြစ်လို့နေတာတို့။နေချင်လို့နေတာ။ဒီလိုမျိုးပြောတာမဟုတ်လား။ဒီလိုအဲ့နေချင်လို့ဆိုတာကနေချင်တာကလည်းအာသာပဲမဟုတ်လား။တော့ကြောက်နေဒီအာသာလေးအဲကိုကိုကိုအလုံးစင်ညင်မကောင်းတာပေါ့နော်ငါဘာဖြစ်လို့ပြောတာလဲဒီလိုပြောတာလဲငါဘာဖြစ်လို့ဒီလိုပြူတာလဲငါဘာဖြစ်လို့ဒီလိုနေတာလဲပေါ့အဲ့လိုဆိုရင်တကယ်ကိုပြောတိုက်နေတဲ့အနေအထားကိုတွေ့လို့ပြောတာပြူတိုက်နေတဲ့အနေအထားရှိလို့ပြောတာဒီလိုမျက်နှာအနေအထားချိုးထားတိုက်တဲ့အနေအထားရှိလို့ပြောတာလို့ဒါတော့ပြောချင်လို့ပြောတာမဟုတ်ဘူးပြုချင်လို့ပြုတာမဟုတ်ဘူးနေချင်လို့နေတာမဟုတ်ဘူးပြောတိုက်နေတဲ့တာဝန်ကြလာလို့ပြောတာပြောတိုက်နေပြုတိုက်နေတဲ့တာဝန်နေတိုက်နေတဲ့တာဝန်ကြလာလို့နေတာဆိုတော့ဒါအာသာနဲ့မဟုတ်ဘူးပေါ့နော်ဆိုလိုတာတော့လုပ်ချင်လို့လုပ်တာမဟုတ်ဘူးပြောချင်လို့ပြောတာမဟုတ်ဘူးနေချင်လို့နေတာမဟုတ်ဘူးပေါ့နော်အဲအဲ့ဒါဆိုရင်တော့ဒါတော့အာသာနဲ့မဟုတ်ဘူးလို့ပြောကြလို့ဒါဆိုရင် draw list မှန်ကန်တဲ့အနေအထားရှိမှလို့ပြောကြတယ်နော်ဒါတော့အလုပ်တွေရဲ့သဘောတွေမသိရင်တော့မဖြစ်ဘူးအလုပ်တွေတော်လို့ပြရမယ်။ဒါဘာဖြစ်စီတာလဲ။ဒါဘာဖြစ်စီပါလဲဆိုတာမျိုးလို့ပေါ့နော်။သွက်နေပြရလိမ့်မယ်ဗျာ။အဲ့လိုမျိုးလို့ TV မှာကိုကြရနေပြောအာသာကျင်းနေလိမ့်မယ်ဗျာနော်။အာသာဆိုတာကကိုယ့်ရဲ့ဒီအလုပ်ချင်းနေမှုပေါ့နော်။ပြောချင်းနေမှုနေချင်းနေမှုစိတ်တည်ထားနေမှုပေါ့နော်။ဒါကိုအာသာလို့ပြောပေါ့နော်။အဲ့ဒါလည်းပဲလူတွေမှာတော့အာသာကတော့ကတ်တာပဲဗျာနော်။ကဲဆိုကြပါစို့ကိုအိမ်ထောင်ပြုပြီးသားသမီးတွေရနေပြီကိုသားသမီးတွေရဲ့ဘာတွေပါဖြစ်နေလဲညာဖြစ်နေလဲဆိုတော့မဖြစ်ဘူးဆိုလို့ရှိရင်စိတ်တည်းလည်းမကောင်းတော့ဘူးဆိုကြသူလည်းသူပဲပေါ့ဆိုလည်းတော့ပဲရချင်မရိုက်မယ်ဟုတ်နော်အဲ့လိုပဲမစိုးဘူးမရိုက်ဘူးလို့ဆိုတော့မှမျက်နှာကတော့မကြည့်နိုင်တော့ဘူးတော့ကောက်နေလိမ့်မယ်ပေါ့နော်ကဲတလို့ဆိုရင်တော့ဒါပါလဲလို့အဲ့လိုဖြစ်တာဘာလို့ဖြစ်တာလဲဆိုတော့သူ့အာသာကြောင့်ဖြစ်တာပဲအဲအာသာကြောင့်အာသာကိုမိပြီးတော့အလုံးလုံးမှန်သမျှဟာ
အဲ့ဒီအလုံးလုံးသူမှာလည်းများဟာတို့စတော့ဒုက္ခပဲဖြစ်တာပဲ။အဲကောင်းတယ်လို့ထင်ရတဲ့အလုပ်ဖြစ်နေနေကောင်းတယ်လို့ထင်ရတဲ့အပြောဖြစ်နေနေကောင်းတယ်လို့ထင်ရတဲ့အနေဖြစ်နေနေဟုတ်နော်။အဲ့ဒီအာသာကြီးကလူကတ်သွားလို့ဖြစ်တယ်။ဒီအာသာကိုမလုပ်ဖဲမနေနိုင်။လုပ်လို့မရတဲ့ဟာဖြစ်စိတ်တွေထိခိုက်။ဒုက္ခတော့လုပ်ချင်တယ်။ပြောလည်းပြောချင်တယ်၊หนีလည်းหนีချင်တယ်၊ဖြစ်စီချင်တယ်ပေါ့ဗျာ။အဲအဲ့ဒါလုံးလို့မရဘူးလို့ဆိုချင်သူစိတ်ထဲမှာတင်မဲ့အကုန်ဟိုဖောက်အိုက်ပြီးတော့နေနေပြီဆိုပြောကြဆိုတော့ဒါစိတ်တရားဖြစ်တာတွေပဲလို့သူပြောတယ်နော်အဲပြောကြဆိုဘာခင်မို့လို့လဲပြောပြပေးလိုက်ပါလို့ဟုတ်နော်အေးအမေအမေခုလိုပြောလို့နေထိုင်မတော့တာအာသာကြောင့်ပဲလို့ဆိုတာမျိုးပေါ့နော်အဲဘယ်အာသာတော့ငါလားသူပြောပြပြီးပါတယ်စိတ်တော့သုံးလားမသိဘူးနော်ဆိုတာတော့ဖြစ်ကြပါလားကြာလေအဲ့တော့ဘေဟာဖြစ်ဖြစ်ဖြစ်တင်တာဆိုဖြစ်ပေါ့ဒီမှာကျွတ်တို့ဖမ်းမိကြာကျွတ်တို့ဖမ်းတဲ့ကကြာထောက်ချပြီထောက်ချတဲ့ကကြာအထောက်တင်းမှာမနေချင်ပါဘူးထောက်တင်းမှာမဝင်ချင်ပါဘူးလို့ဆိုတဲ့အာသာဖြစ်နေလေဆိုရင်ပြောအဲ့လိုပြောရမလားပြောမပြောဘူးနော်ဩငါလုတာလေသူတို့ဖြစ်စီးတာဟုတ်ဟာပေါ့နော်ဟိုကျုပ်ကနေပြီးတော့ဖမ်းနေတာကျုပ်လို့လို့ဖမ်းတာနော်ကျုပ်ကနေပြီးတော့သူတို့နဲ့ဆန်းကျင်နေတာလောက်တာဟုတ်သူတို့နဲ့ဆန်းကျင်တာကိုလုပ်တဲ့ခါကျသူတို့ကလည်းမခံနိုင်ဘူးလေမခံနိုင်တဲ့ခါကျတော့သူတို့ကနေကျုပ်ကိုတည့်ကြည့်လာပြီးတော့အဲ့ဒါမလုပ်နဲ့လို့ဆိုတော့လေပြောပိုင်권မရှိဘူးပြောနိုင်권လည်းမရှိဘူးပြောရလေကျုပ်တို့ကနေပြီးတော့ဒါလုပ်လို့ရတယ်ကြာဟောဘယ်လို့ကိုလောပါနဲ့ပြန်ပြောလိုက်သူတို့ကကျုပ်နေရောပြောနိုင်ပါမှမဟုတ်တာပေါ့လားအဲ့လိုဆိုတဲ့ခါကျကျုပ်လည်းသူတို့မနိုင်တာဆိုတော့ကဲသူကရေဖတ်ပေးသမှာပေါ့ဒီသူ့ကိုတောက်ချပေးသမှာပေါ့နော်အဲအဲ့ဒီလိုမျိုးလို့အကူညီတောက်လိုက်တဲ့အခါကျတော့ဟိုနောက်ဆုံးဝိဖန်းတာဆိုလို့ရှိရင်အဲဦးသက်ရွှေရဲ့ဇနီးလို့ပြောတယ်နော်ဦးသက်ရွှေရဲ့ဇနီးကိုအဘိဓမ္မာပို့ချရတဲ့အဲညဉ့်ကြိုင်မှုချုပ်ဟောင်းညဉ့်ကြိုင်မှုချုပ်တော်မဟုတ်တော့ဘူးသာသနာ့ညဉ့်ကြိုင်မှုချုပ်ဟောင်းသူကနေပြီးတော့ညဉ့်ကြိုင်မှုချုပ်ဟောင်းဆိုတော့အဘိဓမ္မာပို့ချတတ်တယ်ဆိုတော့သူကလည်းပဲအငြိမ်းစားယူကိုนี่ถ้าเราไปดูที่ไหนเนี่ยไอ้โหลเนี่ยอภิธรรมปูชาไปอภิธรรมปูชาไปเนี่ยเอ่อดูเจตสุติมาแล้วก็เนาะบาริเนี่ยตัวตรงตัวตัดชินเลยပြောပါบ่เพราะฉะนั้นตัวอฉุบหมดละနိုင်ငံมากายุบถွယ်ไปเอ่อနိုင်ငံมาตบตะหลุเนี่ยแล้วลงเนี่ยเออดูไปมาตัวก็ပြောอีกแล้วก็หอริปุญญาณะคือปุญญาตาตาเพ็ดนี่แหละไอ้คนนี้โอ้ยี้อยู่ไปซะมาบ่ก็ပြောไล่มาบ่เนาะတော်လိုက်တယ်ဒီမဲ့အဲ့လိုဆိုရင်ကဲသာသနာ့ရေးကိုဟိုဒီတိုင်းကိုညီလာစားဟာပေါ့ကဲဒီဘုန်းကြီးကိုရေးယူပေးလိုက်ခိုင်းဘုန်းကြီးဘာဖြစ်တယ်လို့ဒီတိုင်းဝင်ကြီးမသိပါဘူးမသိပေမဲ့လို့လည်းပဲရေးယူပေးလိုက်ဆိုရင်အဲသူကနေပြီးတော့ဘုန်းကနေခိုင်းပြီပေါ့လားတို့ရဲ့အချုပ်ဖြစ်တဲ့ပုဂ္ဂိုလ်ကြီးကခိုင်းတယ်ဆိုတော့အချုပ်ဖြစ်တဲ့ပုဂ္ဂိုလ်ကြီးရဲ့တဏှီကိုအဲ့ဒါခိုင်းပြီလို့ဆိုတော့ဟောကျေအဲ့ဒီဒီတိုင်းဘုန်းကြီးကလည်းဒါပါဆက်တယ်လေ။အော်အဲ့ဘုန်းကြီးကမင်းတို့ဖမ်းကြဟိတ်ဖမ်းကြနဲ့။အဲ့ဘုန်းကြီးကိုဝယ်လိုက်လို့လေဖမ်းကြဖမ်းကြနဲ့။ဒီတိုင်းဘုန်းကြီးကလည်းထုတ်လိုက်တော့မိထုတ်လိုက်တာပေါ့နော်။အမိထုတ်လိုက်တဲ့အခါကျတော့ဩကျွတ်လို့ဖမ်းတာပေါ့နော်။အဲ့လိုဆိုတော့ဖမ်းတဲ့အခါကျကျွတ်လို့လည်းပဲထောင်ကျတာပေါ့ဗျာနော်။ထောင်ကျတော့ကျွတ်ကခံရတယ်သူ။ခံရတဲ့သူဖြစ်ရင်မခံကျင်ဘူးလို့ဆိုတဲ့အာသာရှိတယ်ဆိုရင်ကျွတ်လို့လည်းကျင်းရမှာပဲ။ပဲတကယ်ခံကျင်တယ်လို့တော့ပြောပါမလို့နော်ခံစားချက်ကကောင်းတယ်မှာမဟုတ်တာနော်ခံစားချက်ကမကောင်းတဲ့အဖြစ်တွေခံတော့မခံဘူးခံနေလို့အသိရသိတာဒါတော့ဒီလိုလုပ်ဒီလိုတော့ခံရတာဆိုတော့ခံနိုင်တာပဲပေါ့ငါလုပ်တာကြောင့်ငါခံရတာငါလုပ်တာမှားသလားမမှားပါဘူးငါမမှားပဲတဲ့ငါခံရတယ်ဆိုတာခံတိုက်တဲ့အတိုင်းငါခံရတာမဟုတ်ဘူးဟုတ်နော်အဲ့လိုဆိုတဲ့အခါကျတော့ဒါတော့သူဖြစ်လာတာငါလုံးလူဖြစ်တာမှမဟုတ်ပဲခံမောဟောအဲ့ဒါလို့ ਨੇ ကျွတ်သွားနေပြီးတော့အာသာမရှိနေဘူးလူမြောက်ချင်တယ်ဆိုတဲ့အာသာမရှိနေဘူးသူတို့ကအနိုင်ကျင့်နိုင်တယ်သူဥတွေနဲ့အုပ်ချုပ်နေတယ်သူမဟုတ်တာဆိုတဲ့အခါကျတော့ဥတွေမဲ့အုပ်ချုပ်နေတာလေသူကအဲ့တော့ကသူကရှိနေတာဟုတ်ဗျာဘာခေါ်တယ်လဲအဲဘာဘာလောဆိုတာဟုတ်တော့မာရှယ်လောပေါ့မာရှယ်လောနဲ့အုပ်ချုပ်နေတာဆိုမာရှယ်လောဆိုတာနူးလောပဲအဘရှယ်လောဆိုတာဥတွေရှိဘူးသူတို့ရဲ့ပဇာတာခတ်တဲ့အရာဟာဥတွေပဲအဲ့လိုဆိုတော့လည်းကျွတ်တို့ဖမ်းဆိုဖမ်းမှာပေါ့နော်က
သူတို့ပြည်ထဲရေးဝန်ကြီးအားမာရှယ်လော့နဲ့အုပ်ချုပ်နေတာရဲ့အောက်ကပြည်ထဲရေးဝန်ကြီးဆိုတော့အဲ့ဖမ်းလိုက်ဆိုအားမှာပေါ့အဲ့သူတွေဖမ်းလိုက်ဆိုအားမှာပေါ့အဲ့ဒါဆိုကျွတ်တဲ့တပည့်တွေလည်းအဲဖမ်းနေဗျာသဘောထင်တယ်နေနေပြီဆိုတော့နေနေတဲ့သူတွေရဲ့ဇီးနေကိုကိုလိုက်ကောက်ပြီးသာလားဒါကဒါကိုဆွလို့ပါမယ်လို့ပြောခိုင်းတယ်ဆွလို့ဘူးဆိုတဲ့သူဖမ်းမယ်ဆိုတာအဲ့လိုဖြစ်နေတော့မှအတော်လေးအရေးကြတဲ့သူတွေကဖမ်းမိနေပြီအရေးကြတဲ့သူတွေဖမ်းမိနေတော့မှအဲ့ဒီအဖမ်းခံရတဲ့လူတယောက်ကသူတို့နိုင်ငံတော်ရဲ့အတွင်ရေးမူဖြစ်ပေါ့ဗျာအဲ့ဒီကသူကဥတျောင်မျိုးဆိုတဲ့သူပေါ့နော်အဲ့ဒီသူရဲ့မိတ်ဆွေအရင်ဖြစ်ရတဲ့ငယ်ချင်းဖြစ်အဲ့ဆိုသူဝိမာနေပြီးတော့အာသူမိတ်ဆွေဖြစ်တယ်ဟုတ်ဒီကသူကဥတျောင်မျိုးသွားပြီးတော့အာဥတျောင်မျိုးရေးတွေလည်းဖြစ်နေတယ်လို့ဆိုတာမျိုးလို့ပြောလိုက်တာပေါ့ဗျာပြောလိုက်တဲ့အခါကျတော့သူတကယ်ချင်းကိုလော့လော့ပါမလို့လားလော့လော့ပါဆိုတော့သူကလည်းပဲအာနာရှိတာဟုတ်ဗျာဥစ္စာတယ်မဟုတ်ပဲねဒါအတွေ့အမှုကလည်းတော့ကိုအာနာရှိတာလို့ပြောကြတယ်အတွေ့အမှုကဥက္ကဋ္ဌမယားချက်ပူပြီးတော့အာနာရှိတာပေါ့နော်ဥက္ကဋ္ဌမယားကတော့တော်တော်လေးပဲဥက္ကဋ္ဌဒီပါအာနာရှိတာပဲဒါပေမဲ့အတွေ့အမှုကတော့ကြော်လို့မရဘူးလေအဲအဲ့ဒါကိုသိလိုက်တဲ့အခါကျအတွေ့အမှုလုပ်တဲ့သူကနေပြီးတော့အဲခုနဒီတဲ့ဝန်ကြီးကိုခေါ်တာပေါ့ဗျာဒီတဲ့ဝန်ကြီးခေါ်ပြီးသလားအမင်းဒါလုပ်ထားတယ်လို့သာသိရတာဟုတ်လားဟာဟုတ်ပါတယ်ဗျာပေါ့ဒါတော့အဲ့လိုခိုင်းတာလို့လုပ်တာပေါ့အဲအဲ့ဆိုပြီးအဲ့လိုပြန်လို့တကယ်တော့မင်းတို့ကဒီဘုန်းကြီးတစ်ပါးဖားဆိုဒီဘုန်းကြီးတစ်ပါးပဲဖားပေါ့မျိုးလို့နေပေါ့ဗျာပြောလိုက်တာနဲ့အကုန်လုံးပြန်လွတ်တာရတာလေဗျာတော့အကျုပ်တယောက်တည်းပဲထောက်ချထားတာပေါ့မင်းကျုပ်တယောက်တည်းရတော့လည်းသာမတတ်နိုင်တာပေါ့နော်အဲ့လိုဆိုတော့အဲ့လိုခါတာပေါ့နော်အဲ့လိုဆိုတော့လေတို့ကဖြတ်တာမဟုတ်ငါဖြတ်တာခုနကတော့ကျုပ်တို့ဘက်တွေကတော့ကျွန်တော်ကတွေလိုက်တော့လောက်လောက်တာပေါ့နော်ဒါပေမဲ့ဖြတ်တာကကျုပ်ကဖြတ်တာဆိုတော့ကျုပ်ကသာငါဖြတ်တယ်သူကနေပြီးတော့သူတို့သာငါမှားနေတယ်မှားနေတာဆိုတော့ဖြတ်ရမှာပေါ့နော်မှားနေတာမလို့ဖြတ်တာသူတို့ကမှားလို့ဖြတ်တယ်လို့မထင်ဘူး that's go ပြည်ရောက်ကိုဖြတ်တဲ့သူလို့ကျုပ်တို့ထင်တာဆိုတော့သူတို့ကလည်းဖတ်ခဲရမှာပေါ့ဖမ်းပြီးထောက်ကြတဲ့အခါကျတော့ထောက်နေနေပြီလို့လည်းပဲထောက်နေမနေချင်ဘူးဆိုတဲ့အာသာတော့ဒီလိုလည်းဖြစ်တာပေါ့ဒီလိုလို့ဒါဒီအာသာတော့ငါထားလို့မရဘူးဟာလို့ဒါချတိုက်တဲ့အမိထားရောက်နေတယ်ဘာလို့ဆိုတော့သူတို့သာသနာဖြစ်တယ်လို့ဆိုတာကြီးဖြစ်နေတယ်သူတို့ကနေရှင်းဘဝနောက်ဘဝကိုဟုတ်ပါတယ်လို့ယူနေတာမဟုတ်ပါဘူးယူပါဘူးလို့ဆိုတာပြောတယ်ဆိုတာဖြစ်တာပဲမဟုတ်လားအဲလိုမျိုးလို့ဖြစ်တဲ့အခါကျညီကြီးတွေမှာငရဲဟုတ်ရှိတယ်ဘိုးဘဝကနတ်ပြည်ရှိတယ်လို့ဆိုတာသူကယူထားတယ်ယူတော့ပြောညီငရဲဟုတ်ကညီကြီးတွေမှာမဟုတ်ဘူးညီကလေးတို့ကိုလည်းပါအပြည့်ရ level အဲမိုးပေါ်မှာမဟုတ်ဘူးပြခင်ဗျားတို့ကိုယ်ကခင်ဗျားတို့မကောင်းတာလို့ခင်ဗျားတို့ပဲတခါတည်းအပြည့်ရပြုတ်ကြပြီးတော့ငရဲဟူကြီးဖြစ်သွားတာခင်ဗျားတို့ငရဲဟူကြီးကိုခွဲပြီးတာကောင်းတာလားလို့လည်းပြောလာခင်ဗျားတို့နတ်ပြည်ဖြစ်သွားတာဘယ်လိုမျိုးပြောတာဆိုတော့သူတို့စัจကျင်တက်လာကဖေးတိုက်တာမဟုတ်လားပြီးတော့သူတို့ကတယောက်လည်းမဟုတ်ဘူးပြတနေငါလုံးအော်တနေငါလုံးဆိုတဲ့ကကြာအကျုပ်တို့အဲ့လိုပဲမျက်နှာချင်းဆိုင်ပြီးရှင်းလာပြီးပြောကြည့်ပါလားမနိုင်ဘူးသူတို့မနိုင်မနိုင်တဲ့ကျုပ်တို့ရှင်းမပြောဘူးအဲ့လိုသူကအနိုင်နဲ့ကြိုင်ပြီးတော့အာနာရှင်နဲ့ကြိုင်ပြီးတော့သူတို့ဖတ်ခိုင်းတာဆိုတော့ဒါဆိုတော့ဘတို့ကဖတ်ခါနေရမှာပဲ။ဟောဒီအာသာကိုကွာနေပြီးတော့ဖြောက်ပြစ်တာပေါ့နော်။ထောက်ထဲတော့နေခြင်းနဲ့ဆိုတဲ့အာသာတော့ဘယ်ရှိပါ့မလဲ။အဲထောက်ထဲမှာနေခြင်းနဲ့ထောက်ထဲကလူတွေဆက်ဆိုင်ရေးရလည်းပဲ။ဒါမှလူတွေဆက်ဆိုင်ရေးနဲ့မှမတူတာပဲ။ဘယ်သူကမတရားဘူး။ဟုတ်တယ်ထောက်ထဲမှာနော်။အဲ့လိုရခိတ်ကလူကလည်းမတရားဘူးအဆောင်ဘူးလို့ရတဲ့သူကလည်းမတရားဘူးအားလုံးအကုန်မတရားတာပဲနော်မတရားတာပဲဆိုရင်တော့အဲမတရားတော်တဲ့ကိုငါပြစ်ချလိုက်တာခါတော့ဆိုတော့လည်းနေခြင်းမဟုတ်ဘူးနေခြင်းမလို့ဆိုတဲ့အခါကျကိုကနေပြီးတော့အဲမနေခြင်းနဲ့အာသာကြီးကိုဖျောက်ပစ်ချက်ပါဘာဖြစ်လို့ဒီသူတွေဒီသူတွေနဲ့ဒီလိုဆက်တာမှာပေါ့ဆိုတာမျိုးလေးနဲ့ဆက်စားရမဲ့ gain ထိုက်အနေအားလေးကိုကိုကနေပြီးတော့အမှန်နဲ့ဆက်စားပေးအမှန်နဲ့ဆက်စားပေးနေတော့အဲသူတို့လည်းပဲသူတို့ဘောမှာတကယ်ကိုအမှန်ကန်တယ်လေဆက်ဆံပေးတာပါပဲဗျာသူတို့ကသူတို့ဘလောက်ဆိုးပေမဲ့ဆိုးတဲ့လူတွေဘောမှာဆိုးတာသူတို့ကနေပြီးတော့ကောင်းပြတယ်ဆိုရင်သူတို့ဘောမှာမဆိုးဘူးလို့ပြောကြတယ်ထောက်ပိုင်းဆိုလို့ရှိရင်သူတို့ကတော့မှတရားရီလောင်းနေကြအဲရီလောင်းနေလို့ပါနဲ့လူလေးခွင်တောင်းပြီးကြလဲအောက်ပါလို့ပြောတယ်တော့လောက်တော့ချန်ထားပါလို့ပြောတာပေါ့လေအဲတော့လောက်လောင်းပြီးတော့သူချန်ထားပါသေးလာတယ်နောက်ကသေးလာတဲ့သူရဲ့ဘောပေါ့နော်အဲ့ဒီဘောကိုကျုပ်ပြီးဆိုကျုပ်ရတဲ့သူပြန်လောင်းတာပါသူ
ကကြုတ်ရေပက်တော့ကြုတ်ရဲသူ့ပြန်ရေပက်တာလေဒါအဲအဲ့ဒါလို့တော့အပြန်လာရေပက်သူဖြစ်သွားတယ်ဆိုတော့ဒါတွေကကြည်သွားတာတွေလို့မပြောတတ်ဘူးလားနော်ကဲအဲ့လိုများတော့ကျွတ်တော့ဖြစ်တာလို့ဆိုရင်ထော်ဝင်းရဲ့တော့အပြန်လာရေပက်တဲ့သူဟာဟောကျွတ်တော့လည်းပဲညာနေသူရဲ့လည်းလေးစားရတော့တာပေါ့ဗျာနော်အဲ့ဒါလို့ပေါ့ဗျာသူတို့ကတော့မတရားနေတဲ့သူတွေကြားထဲမှာအဲ့ဒါလို့တရားနေအောင်ကိုကလုံးပါတာဗျာနော်ဘာလို့လဲဆိုတော့ကိုယ်လုံးချင်တာကိုအာတာပဲလုပ်နေလို့ဖြစ်ဘူးလေလုတ်တဲ့တာကိုလုတ်တဲ့အခါကျတော့လုတ်တဲ့တဲ့အတိုင်းလုတ်တဲ့သူကိုတော့ဖြစ်သူကနေလေးစားကြရတာပါပဲလို့သူပြောမှာပေါ့နော်အဲအဲ့လိုနဲ့သူတို့လည်းပဲထောင်ကြရတာပဲထောင်ထဲမှာလည်းနေရတာပဲလို့ပြောကြပါသေးတယ်နော်အဲ့လိုဆိုတော့ဒီထောင်ထဲမှာမနေချင်ဘူးဆိုတဲ့အာတာကိုမဖြစ်နိုင်လို့အဲ့ဒီအာတာလူဒုက္ခမပေးဘူးလားလို့ပြောတော့သူ့ကိုဆက်ကြည့်မယ်လို့ရတာကိုကိုဟာနေဖြစ်ရတယ်ကျတဲ့အခါကျတော့ဖြတ်နိုင်သွားပြီလို့ဆိုတော့ထောင်းတဲ့နေရာကမပျော်ဘူးလို့ဖြစ်ပါဘူးပျော်တယ်လို့လည်းတော့မဖြစ်ပါဘူးအဲ့တော့ထောင်းတဲ့နေငါတယောက်တည်းနေနေရတယောက်တည်းနေနေရနားရတာပေါ့ဟုတ်တယ်လားနော်ဒီလိုအပြည့်ပဲဒီလိုနေနေဒီလိုနဲ့စကားတွေပြောနေရမှာပေါ့လားငါပြောသွားလားပြောဆိုနေရမှာပေါ့ထောင်းတဲ့နေနားရတာပေါ့နားရင်ဘာလုပ်ဝင်လဲနားရတယ်ဆိုရင်ဘာလုပ်ရှိအိတ်နေပေါ့လို့ပြောတယ်အဲ့လိုလည်းဘယ်ပြောပါတော့နေရပေါ့နော်အဲ့တော့ဘာလုပ်လို့ဆိုရင်တော့ဒါရေးမဲ့ဖားဆိုတော့ရုပ်ကလေးစာအုပ်လေးပဲဖားရတော့မဟုတ်ဘူးဗျရေးရတာတော့မဟုတ်ဘူးဗျဒါပဲလို့လေသူတို့ကအဲ့လိုမျိုးလို့ဆိုတော့လေအခွင့်လေးရေးလေးရပြီဟာလားရေးတာပေါ့ဗျသူတို့ထောင်ထဲမှာကိုစာအုပ်ဆက်တောက်ရေးပြီးခဲ့တယ်မှတ်တယ်ဗျအဲ6နှစ်လောက်ကြာတာပေါ့နော်အဲအဲ့ဒါအဲ့လိုဖြစ်သွားတယ်သူတို့ကတော့ဖြင့်အာတာကိုမဟုတ်တဲ့အာတာတွေကိုနှိပ်ကွာတယ်နော်အဲ့လိုနှိပ်ကွာပြီးတကလားဟောက်ဒါတော့ဒါကံရနေလွမြောက်တယ်ဒုက္ခနေလွမြောက်တာပဲလို့တကယ်လို့အဲ့ဒီအာတာအတိုင်းသာလိုက်လို့နေလို့ရှိတော့အဲ့ဒီကောင်းတာလုံးလုံးမကောင်းတာလုံးလုံးအာတာရှိတဲ့ဟာအတိုင်းသာလိုက်လို့နေတော့အဲ့ဒီလုံးတဲ့အတွက်ကတော့လုံးတော့ကတော့ကိုလုံးချင်တာလုံးရလုံးလို့ကောင်းတယ်အကျလိုက်တာလို့ဖြစ်ပေမဲ့ပူပန်ရတယ်ဟုတ်နော်အပူပန်ရတယ်မူကျွေးရတယ်ဆင်းရတယ်ဟုတ်နော်အဲ့တော့ဆင်းရဲဆင်းရဲဆိုတာဒါဟုတ်နော်ဆင်းရဲဆင်းရဲဆိုတာအလကားဖြစ်တာမဟုတ်ဘူးသူတို့ကတော့ကိုလုတ်တဲ့လုံရကနေပြီးတော့အဲတစ်ဆေကိုကိုကနေပြီးဆိုက်လိုက်ပြီးဆိုရင်ကိုဆိုက်တဲ့တစ်ဆေကနေပြီးတော့တစ်ပင်ကပေါက်လာတာပေါ့လားဟောအဲ့ဒါလိုပဲကိုလုတ်တဲ့လုံရကနေပြီးတော့ဒုက္ခဖြစ်လာတာကိုလုတ်တဲ့လုံရနဲ့ဒုက္ခနဲ့ပြင်မဆက်ဆက်ပါဘူးလို့ထင်ကြည်ကြပဲပေါ့နော်ကိုစိုက်တဲ့မျိုးစေ့နဲ့ပေါက်လာတဲ့အပင်လည်းမဆက်ဆက်ဘူးလို့ထင်ကြပါဗျာနော်တဘာစေ့နဲ့တဘာပင်တူလို့လားဗျာအဲဖျုံစေ့နဲ့ဖျုံပင်လည်းတူလို့လားဗျာနော်ဘာစေ့ဖြစ်ဖြစ်အပင်နဲ့ပြင်မတူအောင်ရတော့အဲအဲ့လိုပါပဲဗျာနော်ကိုလုတ်တာနဲ့ကိုဖြစ်တာနဲ့ဟာမတူဘူးလို့ဆိုလို့ရှိရင်ဝလေတာမဟုတ်ဘူးလို့ထင်ရတာနော်အဲ့လိုမတူတာကြောင့်လုဒ္ဒါရဲ့အဖြစ်ကိုမသိကြဘူး။အဲ့ဒီကျွတ်တို့ဗုဒ္ဓဘာသာရဲ့အသာဆုံးအဟုညံဖြင်းချက်ကတော့သူတို့လုံးလို့သူတို့ဖြစ်တဲ့ဟာကိုမသိဘူး။မသိတာဟာဒါသူတို့ရဲ့နံပါတ်၁အဆိုးဆုံးပဲ။သူတို့လုံးလို့သူတို့ဖြစ်တဲ့ဟာကိုမသိဘူးလို့ဆိုတဲ့အကြောင်းသူတို့ဖြစ်တဲ့ဟာကသူတို့မလိုလားတဲ့အဖြစ်ဖြစ်နေတယ်ဆိုတော့ဗျာ။မလိုလားတဲ့အဖြစ်ဖြစ်နေလို့ရှင်ကတော့ပြန်ပြီးသူတို့ယုံကြည်မှာမဟုတ်လား။မလိုလားတဲ့အဖြစ်က။ဟုတ်ပါတယ်လို့ပဲကိုဘိင်္ဂတ်ထားရင်ဘိင်္ဂတ်ပါဗျာဘိင်္ဂတ်ပြီးလို့ဆိုလို့ရှင်ဘာဖြစ်လို့ဘိင်္ဂတ်တာတော့ဆိုရင်တော့ဘိင်္ဂတ်လို့ဘိင်္ဂတ်တာပေါ့နော်ဘိင်္ဂတ်လို့ဘိင်္ဂတ်တာပြုမယ်ဘိင်္ဂတ်လို့ဘိင်္ဂတ်တယ်လို့တော့မမြင်ဘူးညာနော်ငါဘိင်္ဂမရှိရလို့ဒါဘိင်္ဂတ်တာငါပြဿနာမရှိလို့ဒါဘိင်္ဂတ်တာလို့ဖြစ်တာမဟုတ်လားအဲ့တော့အเจ้าကိုတခြားသွားရှာတယ်ကိုကိုကိုပြမရှာဘူးနော်တကယ်တော့ငါဘိင်္ဂတ်ကဲလို့ဒါဘိင်္ဂတ်တာငါရဲ့တော့ဖြစ်လို့ဒါရတော့ချင်တဲ့စိတ်တွေထပြီးတော့နေတာဒီရနတ်တာဟုတ်လို့ပါနော်အာဒီကာမဂုဏ်အပါးတွေကိုလိုက်စားခဲ့လို့သာငါလိုက်စားချင်တာအဲ့ဒါကိုမသိဘူးရတော့အဲ့ဒါမသိတော့ဩငါဒီငတ်တဲ့ဘိကလည်းပဲမရှိလို့မလို့ငါငတ်တာအဲငတ်တဲ့ဒီဟိုတဲကလည်းပဲမရှိလို့ငတ်တာရက်ကလည်းပဲမရှိလို့ငတ်တာပေါ့ဟုတ်လားအဲ့လိုဆိုတော့အဲ့ဒီငတ်တာကိုဖြည့်ဖြောက်ခြင်းပဲပြောပြတယ်။အရက်ဘယ်လိုရအောင်တော့မလဲ။ဘိတ်ဘယ်လိုရအောင်တော့မလဲ။ကိုလိုချင်တဲ့ကာမခံစားစရာကိုဘယ်လိုရအောင်တော့မလဲ
သူ့အပေါက်လမ်းရှာတော့ပါဘူးလား။အဲ့လိုအပေါက်လမ်းရှာတာကိုတိုင်းကိုအာသာကိုဖြေးနေရတော့ဒီတော့မဟုတ်တော့အဲ့တော့အဲ့ဒီအာသာဖြေးတော့ဟောပြန်ပြီးတော့တခါလဲဟောနောက်ခုအကြောင်းကြီးကိုပြန်ရောက်လာကြပြီ။အော်ပုစံနေယူသားပြီးရှားလိုက်လို့ရလာပုစံရရဲ့ဘိန်းတွေဝင်ပြီးရှိပါပေါ့။ဘိန်းတွေဝင်ပြီးရှိပြီးလို့ဆိုချက်တခါလဲဘိန်းရှိလာတဲ့မှာသူကညစ်တော့ပါပဲနော်။ကဲအဲ့လိုညစ်တော့အဲ့ဘိန်းယူလို့ကောင်းတာတဲ့မှာညစ်သွားရတယ်ပြီးတော့ကျွန်တော်ကြကြတော့ဒီဘိန်းကလည်းပြန်ပြီးတော့ငှားအောင်ပါဘိန်းရှူလို့ဘိန်းငတ်တာဘိန်းငတ်လို့ဘိန်းရှူခြင်းတာဖြူလာတာနော်ဘိန်းရှူခြင်းလို့ဘိန်းရှူတာဟောရှူခြင်းတာရဲ့ရှူတာရဲ့ငတ်တာရဲ့ဟုတ်နော်အဲကာမဂုဏ်လိုက်စားလို့မို့လို့ကာမဂုဏ်ငတ်တာဟုတ်လို့နော်ကာမဂုဏ်ငတ်လို့မို့လို့အဲကာမဂုဏ်ကိုတခါလဲအရာကိုရှာတာဟုတ်တယ်နော်အဲကာမဂုဏ်မရှိရင်အရာကိုရှာခြင်းတာပေါ့နော်အဲကာမဂုဏ်နဲ့မိဝဲခြင်းတာအဲမိဝဲလို့မလို့တခါကာမဂုဏ်ငတ်တာသူ့အကျိုးတွေကပြန်ပြန်ဖြစ်တာမဟုတ်လားကြည့်ဘူးအဲ့ဒီငတ်တာကိုမကြည့်ဘူးရတော့ငတ်တာရဲ့အကြောင်းဟာညကြောက်ပဲလို့ကမကြည့်ရတော့ကေကံရဲ့အကျိုးကိုအဲ့ဒါမကြည့်ရပါနဲ့နော်ကံရဲ့အကျိုးဆိုတာကိုလုပ်တဲ့ကံတိုင်းလုပ်ပြီးကစားတော့ตายရတာပေါ့တော့လုပ်ပြီးကစားตายရပြီဆိုရင်လုပ်တာကြာသွားပြီဆိုရင်တော့အဲ့ဒါရတာကြီးကပျောက်သွားပြီဆိုရင်ကြာအဲ့ဒါမျိုးလီပြန်လို့ခြင်းပဲဆိုတာမျိုးဖြစ်တာမဟုတ်လားသူကလုပ်လို့ဒီကံငတ်တာမဟုတ်လားအဲကံလုပ်လို့ကံငတ်တာဆိုရင်ကံငတ်လို့လို့အဲ့ဒီကာမဂုဏ်ဒီဝဲစရာလေးကိုပဲရှောက်ပြီးတော့တခါတည်းထိပြီးတော့ဟောတာတူရနေပြီးတော့အဲ့ဒီတစ်ချက်ကျော်တော့တာမဟုတ်လားနော်ကျလို့ရတော့ကံရဲ့အကျိုးအတိဘူးရတော့မတိတာကသူတို့တစ်ခုကကွာနေတာကိုလှုပ်တာနဲ့ဖြစ်တာနဲ့ချနေတယ်အချနေတဲ့ခါကျလှုပ်တာနဲ့ဖြစ်တာနဲ့ချနေတော့ဖြစ်တာဟာငါဘိရှုခဲ့လို့သာအခုလိုဘိန်းငတ်တာလို့ဆိုတာမတိဘူးရတော့ငါဘိန်းငတ်တာဟာပဲဆက်မရှိလို့ငါဘိန်းငတ်နေတာဘိန်းမရှိလို့ကိုငါဘိန်းငတ်နေတာအဲတော့ဘိန်းဖမ်းနေတဲ့လူတွေတို့အဲဒါမှမဟုတ်ဘိန်းရောက်နေတဲ့လူတွေတို့ဆိုတာမရှိလို့ငါပဲဆက်မရှိလို့ပဲねသူကနေပြီးတော့တလွဲကိုအကြောင်းချတာနော်ကိုကလူတယောက်ယောက်ကိုမုန်းတယ်ဆိုလို့ရှိရင်မဟုတ်လို့မုန်းတာလို့ဆိုအဲ့ဒီသူကမုန်းပြလို့လို့မုန်းတာလို့သူတို့ထင်တာမဟုတ်လားတကယ်တည်းကတော့မဟုတ်ကိုကမုန်းတတ်တယ်ညီရှိနေလို့မုန်းတာပေါ့နော်အဲ့ဒါကိုမသိတာဟာကိုလုပ်တဲ့အဖြစ်ကိုမသိတာဟာသာသနာတော်လို့မသိတာဗျာနော်သာသနာတော်လို့မသိတဲ့ခါကျတော့အဲ့ကိုလုပ်တာကြောင့်ဖြစ်တဲ့အဖြစ်ဟာမဖြစ်ဘူးလားသိရချင်တာပေါ့နော်မကောင်းတာလုပ်ရင်မကောင်းတာမဖြစ်ဘူးလားကောင်းတာလုပ်ရင်ကောင်းတာမဖြစ်ဘူးလားလို့ကဲအဲ့ဒါကိုမသိဘူးလို့ဆိုတဲ့ခါကျမသိတော့ဘယ်လိုလုပ်ဆိုမကောင်းတာလုပ်ရင်မကောင်းတာတော့မဖြစ်ပဲမနေဘူးပြတော့ဖြစ်မှာပေါ့အဖြစ်မှာလို့ဆိုတာကဲဘယ်လိုဖြစ်တယ်လို့ပြသမှာဆိုညံ့တာလေနော်မပြနိုင်တော့ဘယ်လိုနောက်ဘဝကြောင့်ဖြစ်မှာပြီးပြီးနောက်မှဖြစ်မှာဆိုပြီးပြီးနောက်ဘယ်သူလိုက်ကြည့်နိုင်လို့လဲဘယ်သူမှမကြည့်နိုင်တဲ့အခါကျပြီးပြီးနောက်မှမကောင်းကျိုးကဖြစ်မှာလို့ပြောပြီလို့ဆိုချက်ဒါဘယ်သူညင်းနိုင်လဲနော်ဘယ်သူမှမညင်းနိုင်ဘူးဆိုရင်ဟောအဲ့ဒါအခုလိုလက်ခံကိုညာဗျအဲ့ဒါအလွယ်ကြီးကြီးလာလာလွဲတော့တာပဲလို့ပြောကြတယ်နော်အဲ့နောက်ဘဝကျမှဖြစ်မှာလို့ဆိုတဲ့အခါကျတော့ဩဆိုပြထားလိုက်ဗျာဟောလို့ဆိုတော့လက်ကင်းဖြစ်ရဖြစ်တာကိုသူမသိဘူးသူဖြစ်တာဟာတော့ဖြစ်သူကပဲမတိုင်ဈာလိုက်ပဲလို့ဆိုတာမသိတာပေါ့နော်သူကနေပြီးတော့သူဈာလိုက်ပဲလို့ဆိုတာမသိတဲ့အခါကျတော့ဩသူများကိုဝယ်ထွေးချမဟုတ်ခြင်းပဲဆွဲချမဟုတ်ခြင်းမရှိလို့လားရှိလို့လားအခက်ရှိပဲပေါ့နော်အဲ့လိုဖြစ်တဲ့အခါကျတော့ခုနပြောသလိုအကျုပ်ထောင်ထဲရောက်တယ်အဲ့သူများတွေရဆိုးလို့ရောက်တာလို့ပြုတာနေချမယ်ဆိုရင်သူများတွေကိုပဲမုန်းတီးပြီးခါလာအဲ့သူတွေတိုက်ခိုက်ဖို့ရပဲပြုတ်ကနေပြီးတော့အပြင်ဘက်မှာမားမှာပေါ့ဟောသူကနေမှာငါလှုပ်လိုက်တာသူကအဲ့သူ့ကိုတခါလဲတိုက်ခိုက်စားမှာဘာညာပေါ့နော်တစ်ဆက်မှာဘာမှာမဟုတ်ဟိုထောင်ကျတာကထောင်ထဲရောက်ခါကအချုပ်ပဲရှိနေတာမှာထောင်သာတွေ့ရဆိုချက်အဲထောင်သာတွေ့ရဆိုတာစကားလေးချတာပြနေပါတွေ့ရလာရောက်နေတယ်ဘုန်းတော်အပြင်ဘက်ကနေတွေ့ရတယ်ဒီစကားလေးရပြောတာအတွင်းထဲကဘုန်းစကားပြောတဲ့သူဘုန်းကပြောတယ်ဘုန်းကလည်းအတွင်းထဲကကိုယ်စကားပြောတဲ့သူကိုပြောတယ်ဘုန်းတော်ကထလိုက်တယောက်ရှိအစ်စ်ပြီပေါ့နော်သူကဘာလုပ်နေလဲဆိုဘုန်းကအဲ့လူကိုဘာမှတတူဆိုတော့နှောက်ထောင်းနေတာဟုတ်နော်ဘုန်းကဘာမှမပါ
အဲ့လိုလဲလာတွေ့ရလို့ကိုမာဝါတော့ပါတယ်အခုလာတွေ့ရတယ်ပါပေါ့နော်အဲဦးနေဝဲလို့ဆိုလိုက်ပါတယ်အခုနဦးကိုရင်းလို့ပေါ့နော်အဲဆိုလို့ပါကြပါတယ်နော်လာတွေ့ကြပါတယ်နော်လာတွေ့ကြဆိုတစ်ချက်မှဘုရားကလှုပ်လိုက်လို့ခါတာကွာအဲ့ဒီတော့ပြင်ငါမကြည့်ဘူးလို့ဆိုပြီးတလုံးပေါ့ကိုပြောဘာလို့ဆိုတော့အဲ့ဒီသူတွေကြောင့်ငါထောင်ကြတာလို့ပါမဖြစ်ပဲကိုကတော့ကိုသုံးသပ်လိုက်တယ်ခင်ဗျာငါလုပ်တာကြောင့်ငါထောင်ကြတာငါဘာလုပ်တာငါအမှန်လုပ်တာဒါပေမဲ့သူတို့ကအမှန်ကိုမသိတဲ့အခါကျတော့သူတို့ကအမှားလုပ်နေတာဆိုတော့အမှားဘက်ကနေကြည့်လိုက်ရင်အမှားကြီးလို့ထင်တာမဟုတ်လားသူတို့ကမိစ္ဆာဒိဋ္ဌိဖြစ်အမိစ္ဆာဒိဋ္ဌိမျက်စိနဲ့ကြည့်ရလို့ရှိရင်တမာဒိဋ္ဌိဖြစ်တဲ့သူကိုမိစ္ဆာဒိဋ္ဌိလို့မပြောပေဘူးလားပြောပါအဲမိစ္ဆာဒိဋ္ဌိယူလို့သူထောင်ချတာလို့အော်သူတို့ကနေပြောပြီပေါ့နော်အဲ့တော့ကိုယ်ကမိစ္ဆာဒိဋ္ဌိဖြစ်လို့ထောင်ကြတာမှမဟုတ်ပဲသူတို့ဆိုတဲ့အတိုင်းသူတို့ကမိစ္ဆာဒိဋ္ဌိဖြစ်နေလို့ငါကမိစ္ဆာဒိဋ္ဌိဖြစ်ပြီးသူတို့ထောင်ကြတာဟာလို့ဆိုတာပြီးတော့လူမုန်းလို့ရမှာမလားမရဘူးဩသူတို့ရဲ့အယူမှားပါပါလို့မလို့ငါ့ကိုထောင်ချလိုက်တာပဲလို့ဆိုတော့ပြောပါရဲ့လူကိုထောင်ချတဲ့သူဘု து ကိုသွားပြီးတော့အပြစ်တင်စားကွာဘု து ကိုလိုက်စားကွာတခုမှမမှားပါဘူးဗျာဟုတ်နော်အဲ့လိုပဲသားဆရာတောက်ဆရာတွေအပို့ကြတာပေါ့ဗျာကျော်ဦးလို့ပေါ့ကျော်ဦးဆိုတော့လည်းတော်လိုက်ရလည်းရင်းနှီးနေပြီပေါ့သူတို့သူတို့ပေါက်ထားတာဆိုရင်းနှီးနေပြီဆိုတော့ SV ပေါ့ဗျာတော်လိုက်ဆိုတော့အဲ SV ပေါက်ထား SV ကိုဟာခင်ဗျာကျိုးကဒီဘုန်းကြီးကတော့ကိုကိုွယ်ဘူးလို့ညတို့ကဘူးကိုွယ်ဘူးလို့ပြောရမလို့ကျိုးကတော့ကို့ကျေးဇူးရှိရသူဆိုတော့ပြုစုကတော့ပြုစုတော့ပါပဲဗျာပေါ့ပြုစုရမှာပဲလို့ဆိုတော့သူထောင်စားတော့ရွှေရွှေလွှဲရပါကြလို့တွေးခွင့်နေပေးပါတခါတခါဆိုရင်နေတော့ရချားပြီတခါတွေးခွင့်ပေးကြဗျာကျုပ်ကလည်းပဲအခန်းထဲကနေပြီးထောင်းစားလာတွေးရတာကိုပြင်းနေဗျာဟုတ်တော့ဘောက်လို့ပြင်းတာလို့ဆိုကျုပ်တော့ကထောင်းလိုက်ရနေနေတာရှိတာအများနဲ့နေနေရပဲဆိုတော့အဲ့လိုသူများရဲ့အကြည့်ခံနေရတဲ့အဖြစ်ကလည်းမကောင်းပါဘူးဟုတ်တော့ပြီးတော့လည်းပဲကိုယ်ခန်းထဲကနေပြီးတော့လူထဲကိုတို့ရရှိတို့ထိုင်ရရှိထိုင်နေအတွေ့ပဲလူတွေမလာသေးဘူးဆိုထိုင်နေရတာဒီမှာလေရှိတာပေါ့နော်အဲ့လိုဆိုတဲ့အခါကျတော့ထောင်းစားမတွေ့ချင်ပါဘူးမတွေ့ချင်ပေမဲ့လို့လည်းပဲသူကနေရာ30တကြိမ်ကလည်းတွေ့နေတာဗျာသူတို့ကလည်းနော်အတွေ့ခဲညာပေါ့ရန်ကုန်မပါတော့လားဆိုမောတို့တွေ့ရန်ကုန်ဒီဝရင်းပေါ့နော်ဦးကျော်အဲဦးဘယ်လဲဦးကျော်မြင့်တို့ရဲ့အကူတို့ကလာတယ်ဗျာငါလေးလာကျုပ်တွေ့တာပေါ့နော်တွေ့တော့လည်းပဲကျုပ်ကလည်းတွေ့ပေါ့အဲ့လိုပဲတွေးဖို့အတွက်သွားပြောလို့ရှိရင်ဘာလဲပဲဗရအစုကလည်းသူတို့ကိုချော့ထားတယ်သူဆိုတော့လေတော့တွေးဖို့ပေးရတာပေါ့တွေးဖို့ပေးတော့ငါဒါကြီးတော့ဖြစ်ကုန်တော့မှာပဲသူတို့ကအစုကနေထော်လိုက်ရဲ့ကျုပ်နောက်ကနေလွတ်ထားတာပေါ့တော့ကျုပ်ကလည်းဒါကတော့သိနေတာဆိုတော့ပြောဟာပြောချင်တယ်လေလှုပ်ဟာလှုပ်ချင်တယ်ကျုပ်ကပြန်ထော်စားခဏခဏတွေးတာတောင်းမလို့လားနေဟိုပထမတစ်ချိန်ကျတော့တော့ရဲဘက်မှာကြာတာရဲဘက်မှာရောက်တဲ့အခါကျလာပြီးတော့တွေ့ရတယ်ရဲ့ဘက်ရောက်ခါသားပါဗျာရဲ့ဘက်ကကာထားတာကတတိုင်းမဟုတ်ဘူးကာထားတာကထင်ရလည်းမဟုတ်ဘူးဝါလုံးကလေးတွေကာထားတာအတက်တွေပေါ့ဟောဝါလုံးတက်လို့ခေါ်လာပါလားပြောတော့ပါဦးအဲ့ဒီကာထားတာဆိုအဲ့ဒီနှစ်ထပ်ကာထားဒီဘက်ကတစ်ထပ်တော့သုံးလေးနားတော့လို့ဝေးနေတယ်ကြောက်တခါတစ်ထပ်နှစ်ထပ်ကာထားတာပေါ့နော်အထွက်မပြေးနိုင်အောင်ဆိုတဲ့ဘောမျိုးဒါလေးကတော့မဟုတ်စုပ်ပြီးထွက်ပြေးလေလွှဲပါတယ်နော်အဲအဲ့လိုကာထားပြီလို့လည်းပဲအလာတွေ့ရလူတွေတော့ကြောက်မြင်နေရတာပေါ့ဟဲ့ဒီလိုတော့ငါလာတွေ့တယ်။အဲ့ထောက်ဘူးကမှဆောင်းရတဲ့သူကသူ့ကမပေးနိုင်ဘူးပေါ့။သူ့ကမပေးနိုင်ဘူးလို့ဆိုတဲ့အခါကျကြားပြီးဟာခွန်ကြီးလာတွေ့ရလူတွေတော့သူ့ကမပေးဘူးတဲ့ဗျာပေါ့။သူ့ကမပေးလည်းပြည်စည်းပေးခဲ့ပြီးရကွာလို့။ပြည်စည်းပေးခဲ့ကတော့စားရတာပဲလို့ငါတို့ကလူဘာလို့တွေ့ကြည့်နေရပါလဲဟာလို့ပေါ့နော်။အဲလာတွေ့ရလူကတော့လည်းသူ့ကိုဘာလေးပေးလိုက်ပေါ့နော်။အဲငါပြောပြီးလေးတစ်ခုပေးလိုက်အဲတမောဥပစာကလေးတစ်ဆယ်လောက်ပေးလိုက်အစားရှိပြီပေါ့နော်ပေးလိုက်တော့လည်းဘယ်လိုပဲလုံးလုံးမရတော့လဲတွေးခွင့်ပေးရတာပေါ့နော်တွေးခွင့်ပေးပြီလို့ဆိုရင်ဘောကလည်းတွေးကြတော့မှာပေါ့နော်အဲဒီလိုပါပဲကိုထောင်းသားလာတွေးရလူနဲ့မတွေးရပါဘူးမပူပါဘူးဗျာဟုတ်တော့ဘာလို့ဆိုတွေးတဲ့အတွက်လည်းပဲကိုဘာဖြစ်နေတာမှမဟုတ်ပဲနော်သူတို့ချစ်နေတာလည်းမဟုတ်ဘူးသူတို့ခင်နေတာလည်းမဟုတ်ဘူးသူတို့မြည်ခြင်းညာလည်းမဟုတ်ဘူးသူတို့တွေးခြင်းညာလည်းမဟုတ်ဘူးလေအကြောင်းကျုပ်ဆက်နေတာဒါပဲမဟုတ်လားအဲ့လိုဆိုတော့တို့ကကိုစားစရာပိုတယ်ကိုစားစရာကိုရပြီးတာပဲပေါ့နော်အဲ့ကျုပ်တို့ကတော့စားစရာအပေါ်ဆုံးလို့တော့ပြောရမှာလို့ရှိပါတယ်ကအဲ့ဒီထောက်ထဲတော့ပေါ့ဗျာနော်အဲ့တော့လည်းပြီးတာပဲဟာလို့အဲ့လိုဖြစ်တာပေါ့နော်
အဲ့ဆိုလို့ဒါတော့ဟင်အဲသူတို့ဒီအာသာဆိုတဲ့ဟာကမဟုတ်နိုင်ဘူးလို့ဆိုရင်မဟုတ်တဲ့အာသာကိုကိုယ်ကနေညှင်းထုတ်နေအောင်ဒါညင်မြင်တတ်မှာပေါ့အမှန်ကိုမြင်တတ်မှာပေါ့နော်အဲ့ဒါလို့မြင်တတ်တဲ့အခါကျတော့မချမ်းသာတာမဖြစ်ပါဘူးငါ့ကိုဝိရဏီလာတွေ့ရဲ့လူပြုတ်ဖို့မပေးဘူးလို့ဆိုပြီးတော့ဒေါကမှာပေါ့တော့တခြားလူတွေဆိုရင်ငါတော့နော်သူတို့ရဲ့ခြေသူတွေ၊ခြေသူတွေ၊မိတွေ၊ဖတွေ၊နှမတွေအကိုတွေကအဲ့ဒါလို့လာတွေ့တဲ့လူတွေဆိုတော့မနာကိုတွေ့ဖို့မပေးတာငါနှမကိုတွေ့ဖို့မပေးတာငါမိဘကိုတွေ့ဖို့မပေးရတဲ့သူတို့စိတ်ဆိုးကြပါပေါ့နော်ပြည်ခိုးတယ်ဒီကျင်ကထားတာထားခဲ့ပါပြီတိကျပြီးတာလည်းပြီးစီးရပြီးပြီးကျတော့ဒါအဲ့လိုပေါ့ဗျာဒါအိတ်ဖြစ်တယ်ဗျာတော့အဲ့တော့ပြုတ်သွားပြန်သူတို့အနေနဲ့ထောင်ချလာလဲဟာမကြပါဘူးသူကမျိုးလူတွေးပါဗျာနော်အဲအဲ့လိုပေါ့ဗျာသူတို့ကတော့အာသာကိုဖြေထည့်ရမယ်လို့သူတို့ပြောတာပေါ့နော်အာသာကြောင့်ကိုလို့လုပ်တဲ့လုပ်ငန်းအဲ့လုပ်ငန်းကြောင့်ကိုလို့ခုနလိုအာသာအတိုင်းမဖြစ်တဲ့အခါပူပန်ဆွေးမြေ့တာဖြစ်တယ်ဆိုတော့ဝိဘက်တွေပဲဗျာနော်ဒီဝိဘက်ကိုမသိကြဟာနဘဝဝိဘက်နဘဝကိုဝိဘက်သွားချတာဗျာအဲနဘဝကိုဝိဘက်ချတာဟာဟိတူတွေကြီးပဲဟိတူတွေကအမြဲတမ်းအဲ့လိုပဲဒီဘက်ဘဝလုံးတဲ့ဟာတွေကနောက်ဘဝကြမှာဖြစ်ပါနောက်ဘဝတော့မွေးခင်ကဘဝလုတ်ခဲ့တာတည်းအရာဒီဘက်မှာဝိဘက်တွေဖြစ်နေတာဒီဘက်မှာဖြစ်နေတဲ့ဟာတွေကနောက်ဘဝတော့လုတ်ခဲ့တာရဲ့အကျိုးဝိဘက်တွေလို့ဟောသူတို့ကဒီလိုမျိုးလို့အပြတ်ခံယူထားတာဗျာနော်အဲ့လိုဆိုတော့ကျွတ်တို့ဘုရားဘာသာလည်းပဲဟောအဲ့ဒီတိုင်းပဲလိုက်ခံယူနေကြပါဗျာလိုက်ခံယူနေကြကျွတ်တို့ဒါလေးတော့ပေါက်ပြီဆိုပြီးတော့ပြီးသွားပြီဗျာပြီးသွားတော့ဟာသူ့ဘုရားဟောတဲ့ဒါရယ်ဝိဘက်ရယ်ဣတိပါရယ်ဒါမဟုတ်ဘူးမဟုတ်ဘူးတကယ်တော့တို့ဒီမှာတန်လို့လို့ရှိရင်ဒီမှာဝိဘက်ဖြစ်တာဒီမှာဝိဘက်ဖြစ်ရင်ဒီဝိဘက်ကလည်းပဲနောက်ကြတော့ဒီဝိဘက်ကမင်းပြိသွားတဲ့ခါကျစလားမရဏဖြစ်သွားတဲ့ခါကျကိုပါပြက်သွားတဲ့ထပ်ပြီးတော့လှုပ်ချင်တယ်လှုပ်ချင်တယ်နဲ့ဟောအာသာမထပါဘူးလားအဲ့ဒီအာသာဟာပြိတာပဲဗျာနော်ဒီအာသာကကိုယ်ဖြစ်တဲ့ဟာကပြက်သွားလို့ပြက်သွားလို့ဆိုတာကိုယ်ကဘိတ်စားတယ်ဘိတ်ဝါပြီးနေနေတဲ့အချိန်ကနေပြီးတော့အချိန်ကြာသွားရင်ဘိတ်ပြန်ငတ်ရပါမယ်ပေါ့လားဘိတ်ပြန်ငတ်ပြီးဆိုရင်ဘိတ်ရှူချင်တယ်ဘိတ်ရှူချင်တယ်ပြန်လာတာပဲပေါ့လားဘိတ်ရှူချင်တယ်ဆိုတာဘိတ်ရှူချင်တဲ့အာသာပဲမဟုတ်ဘူးအဲ့ဒီအာသာဟာကိလေသာပဲဗျာနော်အဲ့ဒီအာသာကိလေသာပဲဆိုတာသိလို့ရှိရင်ပြုတော့အဲ့ဒီအာသာဘာကိုဖြစ်နေတယ်လဲလို့ဆိုရင်နောက်ထပ်ထပ်ပြီးတော့ကံကိုဖြစ်နေတာအာသာမရှိဘဲနဲ့ကံမရှိဘူးဟုတ်ပြီနော်အဲ့လိုဆိုတော့ညွတ်တို့ဘုရားကဟောဒီအာသာကြောင့်ကံလုတာဒီကံလုလို့မလို့ဒီဘုရားဖြစ်တာအင်းဖြစ်တာပေါ့နော်ဒီကျဲဖြစ်လို့မလို့ပြီးသွားပြီဆိုလို့ရှိရင်သူကကြားလာလို့ကျဲပြီဆိုထပ်ပြီးအာသာဖြစ်တာကျဲလို့ဘုလို့အာသာဖြစ်တာအဲကျဲလို့အာသာဖြစ်တာအာသာကြီးလို့လုံတာအာသာကြီးလို့လုံတော့ဘုလို့ချမ်းသာတယ်ဆိုတာသူဖြစ်တာပေါ့နော်ကိုချစ်သူတယောက်တည်းသာသွားပြီးတော့ပေါက်ရောက်ပြီးကျဲချမ်းသာလားမပြောဘူးလားပြောကြတာပေါ့နော်အဲလိုပြောတာလည်းပဲဟောခဏနေကြတဲ့ခါကျတခါတည်းကိုလွမ်းနေလို့ကြီးပြတယ်လို့မပြောလားဖြစ်မလားဖြစ်တာပါပဲဟောအဲ့ဒါအာသာဖြစ်လာတာနော်အော်အဲ့ဒီအာသာဖြစ်လို့လို့တခါထပ်ပြီးတော့ဒါသူလှုပ်ချင်တာပေါ့နော်လှုပ်တာလို့ပြောဒီသုံးခုကဒီမာရင်လေတာကိုဘယ်သူမှမသိဘူးကျွတ်တို့ဘုရားတပါးတည်းတည်တာကျွတ်တို့ဘုရားတပါးတည်းကတည်တယ်ပြောချက်ကိုလည်းပဲတခါဖတ်တော့လဲဘယ်သူမှရေရာမဖတ်တော့တယ်မပြေကြားကြမတက်မြောက်ကြလိုက်ဆိုတော့ဘယ်သူမှမသိဘူးဗျာဘယ်သူမှမသိတဲ့အခါကျတော့အဲဒီသူရဲ့ကံတွေရဲ့လေပတ်ပုံတိုင်းပဲသူတို့ကဒီလိုဖတ်ယူပြီးတော့ဒီကနေပြီးတော့လုတ်တဲ့ကံကနောင်ဘဝကြမှာဖြစ်မှာအဲ့နောင်ဘဝမှာဖြစ်တဲ့အခါကျတော့လည်းပဲတခါနောင်ဘဝတည်တဲ့အခါကျတော့လည်းပဲနောင်ဘဝလုတ်တဲ့ဟာကအဲ့ဒီရဲ့နောင်ဘဝကျတော့တခါထပ်ဖြစ်မှာသူတို့ဒီလိုပြောတာမဟုတ်လားအဲ့လိုဓာကြီးကပါတာပဲဆိုဘုန်းတော်ကြီးလည်းစတော့ဟိတူပါတာမိဘကနေပေါ့ဖတ်ထားတဲ့သူပဲနော်အဲ့သူတရားကျင့်လိုက်တဲ့အခါကျမှာအဲ့တရားဖောက်ထားလိုက်တာဖောက်ထားလိုက်တဲ့အခါကျတော့ဟောဒီမာရင်ဖြစ်တာဟာနော်အဒီမာရင်ဖြစ်တာဆိုတဲ့အကြောင်းဒီကံရဲ့ဝိဘက်ကိုတွန်းနေတဲ့အတိပါပြီးသွားတဲ့ခါကျသူဟောတော့တာဗျာနော်ဟောတာဆိုတော့ဝိဘက်တိတာဆိုရင်အဲ့ဒီဝိဘက်တိတဲ့ခါကျဝိဘက်ကိုပုံစံမျိုးမျိုးနဲ့ပြောတာပေါ့ခွေးကျင့်ဖြစ်တဲ့ခွေးအကျင့်ခွေးအလုတ်ကိုလုတ်တယ်ဆိုရင်ခွေးဖြစ်မှာနော်နွားအကျင့်နွားအလုတ်ကိုလုတ်တယ်ဆိုရင်နွားဖြစ်မှာနော်
တကယ်နွားကြီးသွားဖြစ်တာမဟုတ်ဘူး။ငါလိုလူသွားဖြစ်တာပေါ့နော်။အဲဒီလိုပဲတခါလေခွေးဆိုလို့ရှိရင်နွားဆိုလို့ရှိရင်သူ့အလုပ်ကိုသူလုပ်ချင်တယ်လို့သိရလားဗျာ။မသိဘူးနော်။နွားဆိုရင်ဘလောက်ပဲလဲယုံတတ်ယုံတတ်ထုံယုံတတ်ယုံတတ်ထဲယုံတတ်ယုံတတ်သူ့ဘာသူထဲထဲမှာသွားပြီးတော့ငါထဲလိုက်အောင်မယ်။ထုံထဲမှာသွားပြီးငါထုံလိုက်အောင်မယ်။အဲ့ဒါမှသွားပြီးငါလဲယုံလိုက်အောင်မယ်လို့ငါရှိလို့လားဗျာရှိဘူးလူကနေပြီးလဲတဲ့ထဲထဲအထွန်းနဲ့ထဲထဲဟုတ်တော့ထဲတဲ့ထဲထဲသူမယုံပဲနေလို့ရရလားဗျာမခိုင်းရင်ဘာမလုပ်ဟုတ်တော့ခိုင်းရင်တော့လဲမလို့ဖဲနေလို့မရဘူးဒါဆိုတော့ဒိဋ္ဌာန်လို့ပြောရမှာပေါ့နော်ဒီလိုလူတွေမရှိနိုင်ဘူးလားဗျာဒါဆိုတော့ဒီကောင်ဒိဋ္ဌာန်ဖြစ်တာဟာပေါ့နော်ဒိဋ္ဌာန်ဘာလို့ဖြစ်တာလို့ဆိုရင်တော့သူ့ရဲ့ကံကြောင့်ဖြစ်တာတော့အဲသူ့ကံကြောင့်မလို့ဒီမှာအကျိုးဖြစ်ဒီအကျိုးဖြစ်တာကိုတိမဟောဝိဘက်ကိုတိတာပေါ့နော်ဝိဘက်တိတာဆိုတော့ကိုကသူကြောက်ရဆိုလူကြီးကနွားဖြစ်တာကိုတိဘူးလူကခွေးဖြစ်တာလည်းမတိဘူးလူကတရေဖြစ်တာလည်းမတိဘူးလူကတဖြည်းဖြစ်တာလည်းမတိဘူးဟုတ်နော်တရေတို့တဖြည်းတို့ဟုတ်ကတော့ပိတ်တာတွေပေါ့နော်ငရေတို့ဆိုတာလူကငရေကြတယ်လည်းမတိဘူးမတိတဲ့အခါကျလူကတော့လူပဲငရေလည်းမဟုတ်ဘူးပိတ်တာလည်းမဟုတ်ဘူးဒိဋ္ဌာလည်းမဟုတ်ဘူးပြောတာပေါ့နော်အဲ့လူကတော့လူပဲလို့ဆိုတဲ့အခါကျတော့သူ့လူကိုမမြင်တတ်ဘူးလို့ဘယ်လိုပြောရမှာမဟုတ်လားဗျာကျွတ်တို့မြင်တတ်တာဆိုလို့ရှိရင်လူကကားမောက်ပဲဖြစ်ဒီသူကားသမားလို့မသိဘူးလားဒီသူကနေပြီးတော့အရက်တောက်ပဲဖြစ်ဒီသူအရက်သမားလို့မသိဘူးလားမသိပါဘူးအရက်သမားကတာမန်လူတယောက်တည်းဘာသူးတလဲလို့မေးလို့ရှိရင်မျက်စိနှလုံးကလည်းဘာမှမထူးအောင်နားနှာပေါက်ကလည်းဘာမှမထူးအောင်တော့မမြင်တာဘူးတော့အယသမားဆိုတာမမြင်တာပဲလို့လေလူတွေကတော့အယသမားလို့သိကြတာပေါ့လားအဲဒီလိုပဲဒီသူကနေပြီးတော့ဒိဋ္ဌာလို့အကျင့်မျိုးကျင့်လို့ရှိတယ်သူဒိဋ္ဌာဖြစ်တယ်သူကနေပြီးတော့ခုနကတစီလူတရေလို့ကျင့်ပြီးတယ်သူတစီတရေဖြစ်တယ်လို့ဆိုတာမျိုးကိုဟောသိပြီဆိုရင်ဩလူတစီကိုပြိပိသာသာမြင်ရမယ်လူတရေကိုပြိပိသာသာမြင်ရမယ်နော်ပြိပိဆိုလူကိုလူလို့မမြင်တော့ပဲနဲ့ဟာတစီလူမြင်တရေလို့မြင်ပြီအခုအဲဒီတော့ဒီအပုပ်ကိုညတကယ်လို့ဒါခရီးတို့ဒီကိုလာကြတယ်ဆိုရင်ဒါတော့တစီတရေတွေပြင်တယ်လို့ပြောလို့ဖြစ်ဦးလားညာဖြစ်တာပေါ့ဒါပေါ့လို့ဆိုတော့ညွတ်တော့ဒါကွက်ငါပြစီပေါက်တယ်လို့ဖြစ်တာလို့ပြောကြတယ်နော်အဲဒီလိုမျိုးအဖြစ်သိတာကိုဝိဘက်သိတာလို့ပြောရပါပေါ့နော်သူ့အလုပ်တိုင်းသူ့သိတာပေါ့နော်သူ့လဲပေါက်နေတယ်ဆိုရင်သူ့လဲသမားလို့ဘယ်လိုသိတာပေါ့နော်သူ့တိုင်ဆိုင်ကားနေနေတဲ့သူဆိုဆိုင်ကားသမားလို့သိတာပေါ့နော်သူဆိုင်ကားသွားဗာပြန်လူရဲ့သူ့အတက်တွေထွက်လာလို့လေသူဘာလို့ထွက်လာမှာဘူးရတော့ဒီတိုင်းဒီတိုင်းပဲလက်နှစ်ဖက်ခြေနှစ်ဖက်နဲ့ခေါင်းတလုံးကတော့အတူတူပဲမဟုတ်လားအတူတူပဲဖြစ်လို့လေသူ့ကိုလူလို့မပြောပဲနဲ့ဆိုင်ကားသမားလို့ပြောမယ်တဲသမားလို့ပြောမယ်အရက်သမားလို့ပြောမယ်ဟောဘိသားလို့ပြောမယ်သတ်ရှိပြီပေါ့နော်အေးအဲ့ဒါလို့မြင်တာကလူရဲ့အဖြစ်ကိုမြင်တာဗျာလူရဲ့အဖြစ်ဆိုတာဝိဘက်ပဲဗျာအဒီရဲ့လူရဲ့အဖြစ်ကဒိဋ္ဌာလို့ဖြစ်မျိုးလည်းရှိတယ်ပိဋ္ဌာလို့ဖြစ်မျိုးလည်းရှိတယ်ဟုတ်တော့ငရဲလို့ဖြစ်မျိုးလည်းရှိတယ်နတ်ဒီဝါလို့ဖြစ်မျိုးလည်းရှိတယ်ရှိဦးလားဗျာရှိပါတယ်အဲ့ဒါတွေကိုအဲ့ဒီအဖြစ်တွေကဘယ်ရတိဖြစ်တာလဲသူတို့လို့လို့ဖြစ်တာပေါ့သူတို့မလို့ရဲ့နတ်ဒီဝါလို့ဖြစ်အောင်သူမလို့ရဲ့နတ်ဒီဝါလို့လူရနတ်ဒီဝါလို့လူလို့လူရတွေသိနိုင်ပါမလားမသိနိုင်ဘူးအဲ့ဒါကိုအလုံးကြီးထင်ရှားလာမှသိပြီပဲတကူကလုံးလို့ဖြစ်တယ်ဟာကိုမသိဘူးရတော့မတိတော့သုံးသက်တယ်ကိုမတိဘူး။ဟုတ်တော့အဲ့လိုပဲငရဲတွေပိတ်ထားတဲ့ဒိဋ္ဌာနေသူတကယ်မတိဘူး။အဲ့လိုပဲတခါတည်းလူတွေနဲ့တည်းလည်းမတိဘူးဗျာ။ဟောမြမာတွေလည်းမတိတော့ဘူးဗျာတော့။အဲ့လိုမတိဘူးဆိုတော့အဲ့ဓာရီကတကယ်ကြတော့ငရဲပြည့်ပိတ်ထားပြည့်သူတကယ်ပြည့်အဲ့လိုကလှုပ်လို့ချင်းဒုက္ခဖြစ်တာ။ဟုတ်တော့အဲဓာတိဝါဖြစ်ဒုက္ခပဲ။ဒီမှာဖြစ်လေဒုက္ခပဲ။ဘာဖြစ်လို့ဒုက္ခတော့ဝိဒနာခံစားချက်တွေဆိုးလို့ဒုက္ခလို့ပြောတာမဟုတ်တော့ဘာလို့ဒုက္ခလဲဆိုတော့လူလမ်းစဉ်ကတွေ့ခဲသွားလို့ပေါ့လို့ဒုက္ခလို့ပြောတာဥပမာအာမတင်တို့ရဲ့ဆရာတော်ဖြစ်တဲ့ဘုခေမိတာပေါ့နော်အခေမိတာဆိုလို့ရှိရင်အာယုဘကိုသူကနေပြီးတော့ဆွဲနေပြီအာယုဘကိုဆွဲနေတဲ့ခါကျအာယုဘလုံးပါလုံးပါဗျာလို့ရှိရင်သူကမြမဖြစ်မနေဘူးလားဗျာမြမဖြစ်နေတဲ့ခါကျသူဘာဖြစ်တယ်လဲလို့မေးလို့ရှိရင်လူမှုမှာဘာပြောတတ်လို့ဘာသိတတ်လို့လဲလို့ပြောရမှာပေါ့နော်ဘာလို့လို့ဆိုတော့သူ့ဖြစ်ကသူ့အမြင်တွေကိုပြကြည့်ရလေအဲ့တော့ပြောလို့ဆိုတော့ဝိဘက်ကိုသိရမယ်လို့သူတို့ဆိုတာပေါ့နော်ဝိဘက်မသိလို့ရှိရင်ကံကိုမသိဘူးအဲ့ဒီကံကလည်းပဲသူ့အာတာကိုသိရလေသူ့အာတာဝိဘက်ကနေပေါက်တာဟုတ်တော့
သူ့ဝိဘက်ကနေသူ့အာသာကိုဖြစ်စေတယ်။သူ့အာသာကနေပြီးတော့သူ့ကံကိုဖြစ်စေတယ်။သူ့ကံကနေပြီးသူ့ဝိဘက်ကိုဖြစ်စေတာပဲဟုတ်လား။ဝိဘက်နဲ့ကံကြားထဲမှာဝိကံလုတ်ပြီးတော့ပြောနေတာဗျာ။ပြောနေတယ်လားဆိုတာနောက်ကြတဲ့အခါကျပြောနေရတာကြီးကကုန်သွားတဲ့အခါကျပြင်းသွားပြီ၊ကြီးငွေသွားပြီ။အဲဒါလို့ကျွန်တော်သောကတွေပရိသေဝတွေဖြစ်သွားပြီပေါ့နော်။ဖြစ်သွားပြီလို့ဆိုလို့ရှိရင်သူ့ဘာဖြစ်လဲအာသာလာတော့အော်ဒီကံကိုထားလို့ရှင်တယ်ထားလို့ရှင်တယ်ဆိုတာအာသာလာမှာเนาะအဲ့ဒီအာသာလာပြီဆိုရင်အဲ့ဒီအာသာကိုပချိုးနှိမ့်နိုင်တော့ဆိုတော့ငါလုတ်ပြန်ပြီးတော့တာပဲဗျာเนาะအဲ့တော့အာသာရှိလို့ကံလုတ်တယ်ကံလုတ်လို့မလို့ဝိဘက်ဖြစ်တယ်ဒီဝိဘက်ဖြစ်လို့မလို့အာသာပေါက်တယ်နောက်ဖြစ်တော့အာသာဝိဘက်ဖြစ်ရင်တော့အာသာပေါက်မှာပဲဗျာเนาะကိုလုံးစရှိတဲ့ကိုခန္ဓာကြက်စရှိတဲ့ဟာတွေကခန္ဓာကြက်ကနေပြီးတော့စိတ်မပေါ်တော့ဘူးလို့ပြာဘိခစားခြင်းပဲဆိုရင်အာသာမလာဘူးလားဗျာ။မလာပါဘူး။ဥပါတခုပဲတို့တို့ချစ်သူခင်သူလေးတယောက်ယောက်ရှိတယ်ဆိုရင်သူ့တပ်ပုံလေးတို့တို့ပေးထားတယ်ဆိုရင်တို့တို့ကဒီတပ်ပုံလေးကြည့်ကြည့်ပြီးဖြေမှာပေါ့နော်။ဖြေအစတော့ပြေမှာပေါ့နော်။နောက်ကြတဲ့ခါကျဒီတပ်ပုံကြည့်ရတာလည်းမဝဘူးဖြစ်နေတော့လူချင်းတွေ့ကျင်တာကြီးရတယ်ပဲ။ဟောအာသာရေပြတ်မလာဘူးလားဗျာ။မလာပါဘူး။လာတာပဲနော်။ဒီတပ်ပုံကြည့်တဲ့ခါကျဒီတပ်ပုံကကိုယ်ဝရဖြစ်နေတာမဟုတ်ဘူးနဲ့။အချမ်းမြေ့နေတာဒီတော့ကြည့်ကပါပိုးပြီးအလွန်ကပေါ်တာပေါ့လားလူစိတ်ကမပေါ်ဘူးလားဗျာလူစိတ်ပေါ်ပြီးဆိုရင်အာသာတွေကလာပြီးဟာဒီလူတွေ့ကျင်တယ်မတွေ့ရတော့မဖြစ်ဘူးနဲ့ဆိုတာမျိုးပေါ့နော်အဲဒီလိုမျိုးပေါ်ပြီးဆိုရင်ထပ်ပြီးတော့ပဲတွေ့ဖို့ပဲကြိုးစားကြအောင်တော့မှာပေါ့လားပေါ်တာကဖြစ်သွားပြီနော်အဲကံဖြစ်သွားလို့ရှိရင်သွားနေပြီးတော့ငါထပ်ပြီးတော့ပဲလူဝိပ္ပာရှင်းအောင်ပါဗျာအဲ့တော့ဟိုဒီကံရဲ့ဝိပ္ပရဲ့ဒီအာသာဖြစ်တဲ့ကိလေသာရဲ့အဲ့ဒါကြီးကကျွတ်တို့မချာလဲနေပြီဆိုတော့ဒါကြီးလဲနေတာကြီးကကျွတ်တို့ထဲမှာဆက်လေတရားတရားခတ်နေတာလို့ပြောအောင်ဟုတ်လားပြောပါဗျာတော့ဒါကူတန်တရားလို့ပြောတာဗျာတော့တန်တရားဆိုတာကျွတ်တို့ကဘဝနေဒီလာလိုက်ဒီဘဝနေပြီးသွားပြီးတခြားဘဝသွားလိုက်တခြားဘဝနေပြီးပြီးတခြားနောက်ထပ်ဘဝတစ်ခုရောက်လိုက်တယ်အဲ့လိုလဲနေတာကိုတန်တရားလို့သိသူတွေကထင်တာသိသူတွေကထင်တဲ့အခါကျသို့တန်တရားကြီးကဟုတ်လည်းမဟုတ်ဘူးသူတို့ဘုရားတွေကိုချုပ်ခဲ့တယ်။အဲ့ထက်တဲ့ဟိတူတွေကနေဖောက်ထွက်ခဲ့တာ။တို့ဘုရားတော့ဖောက်တယ်ပဲအခုကျတော့ဘူးဘောဖောက်ထွက်ဘူးဘာမှမဖောက်တတ်တဲ့ခါကျဘိုးကနေပြီးတော့အဲ့ဒါလေးကိုဖောက်ထွက်လိုက်။ဖောက်ထွက်ပြီးဆိုတော့အဲ့ဘုရားဘာသာတွေခံနိုင်ပါအောင်တော့လား။ဟုတ်ပါခံနိုင်တဲ့ခါကျကျွတ်တို့လည်းထောင်ချလိုက်ပါလှုပ်လိုက်နေလှုပ်တာပေါ့နော်။အဲအဲ့လိုမျိုးလိုလှုပ်တဲ့ခါကျဘာလို့ထောင်ချရတော့ဆိုတော့လူဆိုတာဟာဘယ်နိုင်ငံသားပဲဖြစ်ဖြစ်သူတို့ရဲ့ခြေကားဥတွေမှာလူခွင့်ရေးကိုပြောတဲ့အခါသူကဘယ်ဘာသာဖြစ်ကိုယ်ခွင့်ခွင့်ရှိတယ်လို့ပါတာရတော့ဘယ်လိုဆိုရဲဒီလူကိုဖမ်းလို့ရပါ့မလားမရပါဘူးဗျာမရဘူးဒီဘာသာနဲ့ဘာသာပြောင်းပြောင်းနေတော့ပြောင်းခရစ်ယာန်နေပြီးတော့မုစလင်ပဲပြောင်းကျင်လဲပြောင်းမုစလင်ကနေဗုဒ္ဓဘာသာပဲပြောင်းကျင်လဲပြောင်းဒါပဲပြောင်းပြောင်းကိုယ်ကိုယ်ဝယ်နေတဲ့ဘာသာတည်းပဲမွေးတော့ကကိုယ်ဝယ်တဲ့အတိုင်းဆက်ပြီးကိုယ်ဝယ်ရမယ်လို့ထင်မပါဘူးကိုကြိုက်တာဟုတ်နော်ဒီလိုဆိုတော့ဘာကူးွယ်ကူးွယ်တို့တိုက်ပြည့်ရဲ့ခြေကားဥတွေလွတ်လပ်လပ်ပြေးထလာပဲလို့ခြေကားဥတွေနဲ့အုပ်ချုပ်တာဆိုရင်ပေါ့နော်ဘုဒ္ဓ2010ခုနှစ်တို့ဘာလို့ဆိုတော့ခြေကားဥတွေကမရှိဘူးလေမာရှယ်လောနဲ့အုပ်ချုပ်တာဆိုတော့ခြေကားဥတွေမရှိဘူးမာရှယ်လောနဲ့အုပ်ချုပ်တာမာရှယ်လောဆိုတာ no law လို့ပြောတယ်လောမရှိဘူးပေါ့နော်အဲလောမရှိဘူးလို့ဆိုရင်တို့အုပ်ချုပ်ခြင်းလို့အုပ်ချုပ်တာဆိုရင်ခင်ဗျတို့ဖမ်းခံရမှာပေါ့နော်ဩအဲ့လိုပဲဖြစ်တာပေါ့နော်အဲ့တော့ဆိုလိုတာကတော့ဖြင့်တကယ်ပဲသာလွတ်လပ်လပ်ကိုယ်ပဲနိုင်တယ်ပေါ့နော်ကျွတ်ကလည်းအဲ့ဒါကိုသိပြီးတာလားကျွတ်တို့ကတော့ခြေအုပ်တွေရှိတယ်ဗျာ84ခုနဲ့ခြေအုပ်တွေရှိတာပေါ့နော်ကျွတ်က83ခုနဲ့မှာဒီလိုမျိုးလိုဒါတာကိုခွဲလိုက်တာကိုထေရဝါဒဒါတာကိုသုံးလို့ပါပြီပိဿဗံကာမဝါဒဗုဒ္ဓဘာသာဆိုပြီးတော့ပဲခံယူပြီးတော့နေထိုင်ပါပြီလို့ဆိုရင်တော့သမတကြီးလည်းပို့တယ်ပါတီဥက္ကဋ္ဌကြီးတို့ဒီလည်းပို့တယ်ဝန်ကြီးချုပ်ကြီးလည်းပို့တယ်သာသနာ့ဝန်ကြီးကြီးလည်းပို့တယ်ဟုတ်နော်နိုင်ငံတော်သံဃာမနာယကကြီးလည်းပို့တယ်မြို့နယ်သံဃာနာယကကြီးလည်းပို့တယ်အဲလူသိရှင်ကြားချုပ်တော့ပို့လိုက်တာလေလူသိရှင်ကြားပို့ပြီးတော့လှုပ်ထားဆိုကျွတ်ကပိဿုဘကမ္မဝါဒဗုဒ္ဓဘာသာဆိုကျွတ်တို့ဖမ်းလို့မရဘူးဟောဆိုတော့ကျွတ်ကလွတ်လပ်ခွင့်ရှိတယ်ဟုတ်လားကိုကသိပြီးအဲလှုပ်တာဆိုတဲ့ကကြဖမ်းလို့မရတော့ဗန်လေးတဲရဲ့သာသနာ့ရေးပူးတဲ့ဘုန်းတို့ကြီးကိုလာတယ်လာတဲ့အခါကျကျတော့ကြုတ်ဖားဖို့ကြိုးစားနေတော့လို့ပြောပြောခဲ့တာကြုတ်ဖားလို့မရတော့ဘူးကြားလို့များတော့ဖားလို့မရတော့ဘူးအခုဖားလို့မရတာတော့ကြားဆိုတာမျိုးပေါ့နော်သူကအဲ့မျက်စိနဲ့ကြည့်တာပေါ့မိကုန်မေးတဲ့မျက်စိနဲ့ကြည့်တ
ပြောနေပြောပေးတယ်။ယုတ်ဒီချန်ထဲမှာနေတယ်ဗျာလို့ဒီချန်ချန်ရှင်ရှိတယ်ဗျာလို့ဆက်ရှင်လည်းသူ့ချန်ဒီကန်ရှိတယ်လို့ဒီချန်နဲ့ဘယ်လိုနေမကြိုက်ဘူးဘယ်လိုနေမှကြိုက်တယ်လို့ဆိုရဲသူ့ဒီကန်ရှိတယ်လို့ဒီကန်ကြီးကသာရဲစရမောင်မှာဆွဲထားတာမျိုးမဟုတ်ပါဘူးလို့ရှိတယ်လို့သူသားသမီးတွေဆိုရင်အဲ့ကြိုက်နေရတာလို့အဲ့သူ့ဒီကန်ကိုကျုပ်ကသိတယ်ဗျာလို့ဒီချန်ရှင်ရဲ့ဒီကန်သိုံနဲ့မကဘူးလို့အဲ့ဒီဒီကန်ဆိုင်လည်းကျုပ်ကညီအောင်လိုက်တာအဲ့နာနေတဲ့အတွက်အဲ့ဒီကနေကျုပ်နဲ့ညီနေဖြစ်တဲ့အတွက်ဒီချက်ချင်းကျုပ်ကိုခြံထဲမနေနဲ့လို့မထုတ်နိုင်ဘူးအဲ့လိုပဲလို့ဒီရွာလဲစီကရှိတာပဲလို့ဒီရွာရဲ့စီကကျုပ်ကတည်တယ်ဒီရွာရဲ့စီကနဲ့လိုက်နာတယ်ဒီကဒီရွာရဲ့စီကနဲ့လည်းကျုပ်ကညီနေတယ်အဲ့တော့ဒီရွာလဲကျုပ်ကဒီရွာကိုလာမနေပါနဲ့လို့ထုတ်လို့မရဘူးဒီမျိုးနယ်မှာနေနေလဲဒီလိုပဲပြောလို့ဒီတဲ့ပြည်မှာနေနေလဲဒီတဲ့ပြည်ရဲ့စီကလည်းကျုပ်ကတည်တယ်ဘာလို့ခြံဥတွေကွာတည်နေမလားဒီတပည့်ရဲ့ဈီကတော့တည်တယ်ဒီတပည့်ရဲ့ဈီကတည်ုံလေးတွေမကောက်သူကလိုက်နာတယ်ကွာလို့လိုက်နာတယ်ဆိုတဲ့ကိစ္စကြီးနေပြီကွာကျုပ်တို့ကဈီကနဲ့ဒီကိုယ်ရဲ့လိုက်နာတာနဲ့ကြီးနေတယ်ဆိုလို့ရှိရင်ဒါဈီကနဲ့ဆက်လင်းပြီးငြိမ်းချနာမှာပေါ့လားအဲအဲ့ဒါလည်းလူဈီကကိုတည်ပြီးတော့ဒါလူဈီကတိုင်းလိုက်နာနေမှာဆိုရင်လည်းအဲ့ဒါကိုနိဗ္ဗာန်လို့ပြောတာကြတော့လူဈီကကိုမတိကြရနေပြီးတော့တန်တွေကိုရှောက်ပြီးတော့အမျိုးမျိုးတွေအဲခံယူပြီးတော့တိလည်းမတိကြပါနဲ့နေနေတာတော့ဘုဒ္ဓတို့တွေအဲလိုနေပါမရောက်ခွင့်နဲ့ဒုက္ခရောက်နေကြတာပေါ့လားအဲလိုဆိုတော့အဲအဲ့လိုမျိုးလို့ပြောလိုက်တယ်သူတို့ဟုတ်တယ်ဘုံမဖားမဲနဲ့လွတ်ထားတာကိုအကြာကြီးဖြစ်နေတာသူတို့ကတော့မထားခြင်းဘူးအဲသူတို့ကထေရဝါဒဘုဒ္ဓဘာသာကိုထေရဝါဒဘုဒ္ဓဘာသာဆိုတော့သူတို့ကနေပြီးတော့ထေရဝါဒဘုဒ္ဓဘာသာဟာသူတို့စုံလို့လိုက်ပြီးသွားပြီအဲသူတို့ကပိစုပန်ကာမဝါဒဘုရားဘာသာလို့ဘုရားဘာသာအမိပြောက်သားပြီဆိုတော့သူတို့နဲ့မဆိုင်တော့ဘူးလေသူတို့နဲ့မဆိုင်တော့ဆိုသူတို့ကနေပြီးတော့ရေးယူလို့မရဘူးသူတို့ကရေးယူလို့မရတော့သူတို့ရေးယူတဲ့ဟာတိုင်းမလိုက်တာတဲ့သူကိုအာသာတယ်ရေးယူပေးပါလို့သူကနေဆွဲလိုက်မှာဒါပြီးဖမ်းလို့ရတာပေါ့လားအဲလို့ဆိုတော့သူတို့သူတို့ဖမ်းလို့မရပဲတွတ်ထားတာကိုတနည်းလောက်ကြားတယ်လို့ပြောကြတယ်ပေါ့နော်သူတို့လည်းလို့လက်လက်တရားဟောတယ်ပဲဒါလည်းခင်ဗျားတို့ကတရားနာနေတော့ဂျုံတော့ကိုသိကိုရတယ်သူကကိုကဘာကိုကိုယ်ကျင်ကိုကိုယ်ကျင်ရတယ်ဟုတ်ကဲ့နော်အဲခရိယာမြောက်ကိုယ်ကျင်လည်းရတယ်ဘုဇလိမြောက်ကိုယ်ကျင်လည်းရတယ်ဟုတ်တော့အဲ့ဒါကိုခါရကျွတ်တို့ကိုဒီရောဝါဒပဲဆိုတာဒါလို့မဖြစ်ဖြစ်အောင်သူတို့ကဘာချေလို့ဖြစ်နေလဲခါကျတော့သူတို့ထောက်ချခြင်းမချချအောင်ချတယ်သူတို့ချတယ်ဆိုတော့ဒါတော့ခါမှာပေါ်လို့အောက်ဥတွေထဲမှာကိုကနေနေရတာမှမဟုတ်တာဆိုတဲ့ခါကျတော့အဲသူတို့ရဲ့ပဇတ်ထဲမှာဥတွေဆိုတော့သူတို့ပဇတ်ထဲရှိတာတယ်ဆိုတော့ပေါ်တော့ခါမှာပဲအဲ့ဒါလည်းပဲပြောပိုက်အောင်တော့နေရပါပဲဆိုတာလိုက်တာပဲပေါ့ဗျာเนาะအဲ့တော့ဆိုလိုတာကတော့ဖြင့်ကျွတ်တို့ကံကိုသိရလိမ့်မယ်ဗျာเนาะကံဟာအာသာကြောင့်ဖြစ်တာချိုးတဲ့အာသာဖြစ်ဖြစ်ကောင်းတဲ့အာသာဖြစ်ဖြစ်အဲကံလုတ်ပြီလို့ဆိုလို့ရှင်လည်းပဲသူကတော့ချိုးတာလုတ်လဲသူကတော့ဝတ်တာပါပဲအဲသူများအိထောက်သားများသွားမှားကြည့်ပါလားเนาะသူများရဲ့လက်သားတရားတော်နဲ့နေထိုင်ကြည့်ပါလားကိုကအာသာရှိလို့မလို့နေထိုင်တာသူကဲသူရှင်းရမလားချမ်းသာမလားဆိုမလေးပြောပါဗျာကျဲပါလားအချက်နာပါဗျာနော်သူကသူ့မြေငယ်နဲ့နေကျင်နေဆိုရင်မြေငယ်နဲ့နေရတာပြောတာပေါ့ချမ်းသာတာပေါ့နော်သူကလင်ငယ်နဲ့နေကျင်နေဆိုသူ့လင်ငယ်နဲ့နေရတာချမ်းသာတာပေါ့ပြောတာပေါ့ဟုတ်နော်ကဲဘယ်ဘရုံးတာမကောင်းတာကြီးကနော်တကယ်ကြတော့အဲ့ဒီလင်ငယ်နဲ့နေလို့မြေငယ်နဲ့နေလို့အဲ့ဒါကံပေါ့နော်အဲ့ဒါနေလို့မလို့ပြောတယ်ဆိုတာဥပ္ပခေအဲ့ဒီပြောတာနေပြောမှာเออนาทีลิงเหวลุ่นเนี่ยมีเหวอ่ะตุ้ยเจิดได้เปลี่ยนไปแล้วผิดนี่มาไว้หมดล่ะอ้อตู้วิบัติก็နေပြီးတော့อาตาผิดเสียมาเนี่ยอาตาผิดเสียรู้ชื่อถ้าပြီးတော့เว้ยဒီมีเหวแล้วตุ้ยออกตุ้ยเชื่อออกมาขึ้นมาอีลิงเหวแล้วตุ้ยออกผู้เชื่อออกมาขึ้นมาตุ้ยถ้าပြီးတော့เว้ยตุ้ยมาไว้หมดล่ะถ้าฉีช้าแม้อย่างนี้กูฉีรู้ทุบอยู่ပြောပြให้ได้ป่ะเนาะเบยาตุ้ยก้าวหน้าตุ้ยไม่ก้าวหน้าตุ้ยการตะคู่ห่าလုတ်ပြီးသားရဲ့သိုးတာတော့ဖြစ်ဘူးကြတော့သူ့လုတ်ရတဲ့အတွက်ကောင်းတယ်လို့ယူရဖြစ်တာတော့ကောင်းတယ်လို့ဖြစ်ပြီးတော့တကယ်ကောင်းတယ်မဟုတ်ဘူးလို့ချိန်ကတော့ပြောသူ့မှာအဲ့ဒါကြီးကိုတခါတည်းခတ်စားရပြီးတခါလားသူအဲ့ဒါကိုပဲပြန်ပြီးတော့အာသာဖြစ်တော့တာကြတော့အဲ့တော့အာသာရဲ့ကာရဲ့ဝိဘက်ရဲ့ဒီတော့ခုတော့ဖြစ်ရှင်းနေအောင်တော့ဖြစ်နားလည်ပြီးရပါလို့သူပြောပါတော့နော်သူ့ရှင်းနေပြီဆိုဒီအာသာဟာမတို့ထောက်ပြမှာဖြစ်မယ်မကောင်းတာလုပ်ချင်တာလဲအာသာပဲကောင်းတာလုပ်ချင်တာလဲအာသာပဲ
တကယ်တည်းကတော့လူစီကနိုင်ကိုကလှုပ်ချင်တာအားသာမဟုတ်ဘူးကိုကလူဟောဗျာလူဆိုတော့လေလူစီကနိုင်လိုက်တာကတော့ဘာဘာအားသာရှိဖို့မလိုဘူးလေလူအနေထားလေးရဲ့စီမြင်တိုင်းကိုကိုကလိုက်တာပဲလူစီမြန်နေကြော်ပြီးတော့ပဲဖြစ်ဖြစ်ညော့ပြီးတော့ပဲဖြစ်ဖြစ်လှုပ်လို့ရှိရင်တော့ဒါအားသာနဲ့လှုပ်တာပဲဗျာနော်အဲ့တော့ကိုကလူဖြစ်နေပြီးခွေးလို့လှုပ်ချင်တယ်ဆိုရင်ငါလို့လှုပ်ချင်တယ်ဆိုရင်ဒါအားသာပဲမဟုတ်လားကိုကလူဖြစ်ပါရဲ့နဲ့အလုတ်ချင်တယ်ပြမလုတ်ချင်တယ်ဆိုရင်ဟောအာသာမဟုတ်ဘူးလားဗျာဟိုအဲ့ဒီအာသာနဲ့သာနေပြီလို့ဆိုရင်တော့ဒါကတော့လုံပါတာဖြစ်မှာပဲเนาะကံပြည့်ရင်ဒုက္ခလည်းဖြစ်မှာပဲဗျာเนาะအဲ့လိုဆိုတော့ဟောတို့ကောင်းတာလုတ်ချင်တာလည်းအာသာပဲဟာမကောင်းတာလုတ်ချင်တာလည်းအာသာပဲဟာကိုရှိတဲ့ဒီမြင့်တိုင်းပဲကိုရဲ့လူဒီမြင့်တိုင်းကြီးအောင်နေတာကတော့အာသာပါအာသာနဲ့မှနေတာမဟုတ်ဘူးနေတဲ့နေတိုင်းနေတာသူကလူလိုပဲတွေ့ရတာပေါ့တွေ့လို့တွေ့လို့ပဲဖြစ်ပါနောက်လို့တွေးလို့လည်းပဲဖြစ်ပါတော့တို့ကမျက်စိနဲ့တဆုံတော့မြင်ပါပေါ့မျက်စိတဆုံရဲ့အတွင်းထဲတော့မြင်ပါပေါ့နော်မျက်စိတဆုံရဲ့အပြင်ဘက်ကဟာတော့ဘယ်မြင်ပါတော့ပေါ့နော်ဥပမာတို့ရံကိုလှမ်းကြည့်မမြင်ဘူးဟုတ်တယ်လားနော်ဘာလို့ဆိုတော့မျက်စိတဆုံရဲ့ဟိုဘက်ထဲအဝေးကြီးမှနေတာဟုတ်အဲ့ဒါမြင်ကျင်တယ်နဲ့ဆိုတာမျိုးလို့လို့ရနော်ဟောသူကတော့တကယ်ကိုအာသာတော့ရှိနေတယ်လို့သူပြောပါပေါ့နော်အဲ့လိုအာသာတွေဟာသူဒုက္ခပေးတဲ့ဟာတွေပဲကာတွေကိုလှုပ်နေတာဖြစ်အဲဟုတ်နော်။ကံနေလုတ်ပြီလို့ဆိုရင်တော့ထပ်ပြီးတော့ဘာလို့ဖြစ်ပါပဲဗျာ။ဖြစ်နေရဖြစ်လာပါပဲ။အဲ့ဒီအဖြစ်တွေဖြစ်လာရင်မဲဒါကောင်းတာပဲ။ဒါကောင်းတာပဲနဲ့ဆိုတော့ညတ်လာပါဗျာ။အော်ကတ်လာပြီဆိုတော့အာသာပြန်ပေါ်လာတယ်ဆိုတော့အာသာရှိလို့လုတ်နေလုတ်လို့ဘို့လို့ဖြစ်တယ်ဖြစ်လို့ဘို့လို့အာသာရှိတယ်အာသာရှိလို့လုတ်တယ်လုတ်လို့ဘို့လို့ငတ်တယ်။အဲ့ချာချာလဲမနေဘူးလား။နေပါဗျာ။ချာလဲနေပြီဆိုတော့အင်းဒီလူတော့တပြားထဲမှာလဲနေပြီပေါ့နော်။ဟောအဲ့လိုဖြစ်တာဗျာ။ဒါကြောင့်ဘို့လို့ကျွတ်တော့နေပြီးတော့မလုပ်ကြပါနဲ့ကျွတ်တို့ပြားကအာသာကိုကုန်လို့မလုပ်ချင်တဲ့အာသာဖြစ်နေနေတကယ်လူလုပ်ငန်းမဟုတ်တဲ့လုပ်ငန်းကိုလုပ်ရတာဆိုတော့အာသာနဲ့လုပ်တာပဲအဲတော့အဲ့ဒီအာသာကိုကုန်တာကိုအာသာရှိတာကိုပါဠိလိုကြီးကတော့ပါဠိလိုလေးခေါ်လိုက်တဲ့အခါကျတော့အာသဝလို့ပြောရတယ်အာသဝဆိုတဲ့စကားကြားဖို့လည်းကြားရပါလားအာသဝဆိုတာအာသာရှိတာကိုပြောတော့ပါပဲဘာလို့ပြောရမှာပါဠိလိုပြောတာပါဠိလိုကအာသဝပါလို့ဆိုရင်အာသာရှိတယ်လို့ပြောဝါဆိုတာရှိတယ်လို့ပြောတာဝါဆိုတာဝန်တုပြတိဝတပဲဝတဆိုတာရှိတယ်လို့ပြောတာပဲเนาะပါဠိလိုကရှိတယ်လို့ပြောဆိုတော့အာသာရှိတာကိုအာသဝလို့ပြောတယ်ဆိုတော့ဩဒီအာသဝဟာတို့ဒုက္ခပေးတယ်ဟာပဲဩကျတော့ဒီလိုပြောလို့ကောက်ချက်ချပဲเนาะဒီအာသဝရှိရင်တို့လုတ်ပါပဲတို့လုတ်ရင်တို့ဖြစ်ပါပဲတို့ဖြစ်အဲ့ဒီဖြစ်ကနေပြီးတော့တို့ဒုက္ခပေးဒုက္ခပေးပြီဆိုလို့ရှိရင်အဲ့ဒီဒုက္ခကိုဖျောက်ချင်တဲ့အတွက်အာသာတစ်ခါပြန်ဖြစ်ပါပဲအာသာပြန်ဖြစ်လို့ရှိရင်အဲ့ဒါကိုထပ်လုပ်ပါပဲထပ်လို့ရတခါထပ်ပြီးတော့သူကနေပြီးတော့အဖြစ်ကဖြစ်ပြအောင်တော့ပါပဲဒီဖြစ်ကိုသူကတော့အကောင်းဖြစ်ဆိုပြီးတော့ခံစားပါဦးဒီသောဖြစ်ကလည်းပဲမှန်တဲ့ဟာမှမဟုတ်တာဆိုတော့ဟောရိုင်လဲတော့ပါဒါမရဏဖြစ်သွားအောင်ပါပေါ့နော်စာတိရနေပြီးတော့အဲ့လိုဖြစ်တဲ့အခါကျတော့အာသာပဲပြန်ပေါ်ပါပဲအော်အာသာလည်းပဲဘသူကမှကိုယ်နဲ့ထည့်ပြီးလို့ပေါ်တာမဟုတ်ပဲနဲ့ကိုယ်လောက်တာဖြစ်လို့ဘို့ဖြစ်တာနေပြက်လို့ဘို့လို့အာသာပေါ်တာဟာဒီလိုဆိုတော့ကျုပ်တို့ဒီသားမြားထဲမှာနေနေရပြီလို့ထင်တော့သိချင်းရဲမယ်ကိုချင်းရဲမယ်ဆိုတာဖြစ်မှာမဟုတ်လားအဲ့လိုဖြစ်ပြီလို့ဆိုတဲ့အခါကျတော့ဒါကြီးကဒုက္ခပဲလို့ပြောရမှာပေါ့နော်ဒါကြောင့်ကျုပ်တို့ပြားနေပြီတော့သူတရားကိုရလို့ရသွားပြီလို့ဆိုတဲ့သူဆိုရင်အာသဝခရခရဆိုတာအာသာကိုယ်အာသဝခရအာသဝဆိုတာအာသာဒီခရဆိုတာကုံသွားပြီအဲဒီလိုပြောလို့အာသာတွေကုံသွားအောင်ကြည့်ပြီးတဲ့သူကအာတဝခရပုဂ္ဂိုလ်အာတဝခရပုဂ္ဂိုလ်ဆိုတာယန္တာပုဂ္ဂိုလ်လို့ဆိုတာရှေးခါပြောဆိုပြောရဲခေါ်လာဗျာယန္တာဆိုတာပုဂ္ဂိုလ်တွေမှဖြစ်နေတာလူလူပဲများတော့သိကြတယ်နော်လူဖြစ်နေပြန်ယန္တာဖြစ်ရင်တော့ပုဂ္ဂိုလ်လုပ်ပြီတော့တဲ့ပုဂ္ဂိုလ်မလုပ်ဘူးလို့ဆိုလို့ရှိရင်ဒီငါခုနှစ်ရက်ထဲပို့ပြီးတော့ကြောက်တတ်မရှိဘူးတဲ့ဗျာသိပါတယ်ဗျာသာဒီအာသဝကုန်တာလူကိုတတ်တယ်ဆိုတဲ့အဓိပ္ပာယ်မျိုးကြီးဖြစ်မနေဘူးလားဗျာ။တော့တဲ့ကျုပ်တို့ဥကြောမြင့်ဆိုတာအဲ့လိုဘုန်းကြီးကအဲ့လိုတရားဟောတယ်လား။ဟာငါတော့တရားတော့မနာကျင်တော့ဘူးပါလို့ပြောတယ်။အဲတရားနာတဲ့အတွက်တကယ်လို့အာသဝပြန်ကိုအောင်ကျင့်တယ်လူကရပြီးကျင့်မိသွားရဲ့။အဲမရတော့သားတို့မိဘတို့ဆိုတဲ့သူလည်းရှိသေးတယ်။အာမကုန်နိုင်ဘူးဟောတယ်မသေးကျင်သေးဘူးပေါ့နော်။ဘုန်းကြီးလို့ရလို့မလို့လို့ရှိရင်သေးတာပဲတဲ့ဗျာ။ယန္တာဖြစ်ပြီးတော့သေးတာပဲတဲ့။အယန္တာဖြစ်တယ်ဆိုတာအာသဝကုန်တာပဲဗျာနော်။အဲ့လိုဆိုတော့အာသဝကုံနာဟာနေတာမဖြစ်ပါဘူးဗျာအာသဝကုံနာလုံးဝချမ်းသာတဲ့လူတယောက်ဖြစ်သွားတော့ပါလို့သူပြောရပါတော့
အဲ့လိုဆိုတော့ခုဒီနေ့ပြောဆိုတာထဲမှာကံဒီလည်းတိမယ်ဟုတ်နော်အဲအဲ့ဒီကံဒီရဲ့လေပတ်ပြီးဖြစ်ွားနေတဲ့ဟာလည်းတိမယ်ကံဒီရဲ့အကြောင်းဖြစ်တဲ့အာသာလည်းတိမယ်ကံဒီရဲ့အယုဖြစ်တဲ့အဖြစ်တွေလည်းတိမယ်ဟုတ်နော်ကဲဒါလို့ဆိုတော့ဒါတော့ဖြင့်ဒါအကုန်လုံးတိကြရတွေကိုတိရဖြစ်တဲ့အတွက်အာသာမကုန်ပေဘူးလားဗျာအဖြစ်အဖြစ်တိုင်းတိလို့ရှိရင်ဒီဖြစ်တာတော့မဟာနဲ့ဖြစ်ပဲဆိုပြီးတော့ဒီဟာပေါ်မှာအာသာကုန်သွားတော့မှာမဟုတ်လားဗျာအဲ့လိုအတာကိုအောင်ဖြစ်နေဖို့အတွက်ကျုပ်ရဲ့ပြောဆိုစကားတွေကကျေးဇူးပြုနိုင်ပါသေးလို့သူပြောရပါတယ်เนาะအဲ့ရှိတော့ပါဗျာသုံးတိုင်းပြေးနိုင်တော့သူသွားပြီเนาะနှစ်နာရီနေခေါ်လိုက်တာဒီနေ့ကเนาะကဲဆိုတော့ဒါလေးပဲဒါသုံးကြည့်ခေါ်ပြီးတော့ပဲဒီလိုကြည့်ရပါတော့ဗျာသာသာ